ရသော်ဖရာကြောကြရအောင်နမောတတဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတာဒီနေ့23ရက်ဆယ်လ2010ခုရှင်သာမဏေဓမ္မပိမှန်၌သင်ကြားပို့ချအပ်သောဓမ္မကထာဘုရားဟောကြားတရားစကားသင်တန်းတရားများဓမ္မကထာနဲ့ပတ်သက်ပြီးတော့မင်္ဂလာပြုဟာအတင်းမှာစိတ်လျှောက်လန်းဆိုပြီးတော့ဓမ္မကထာနဲ့ပတ်သက်ပြီးတခုပြောခဲ့ပြီးပါပြီ။ဒါပေမဲ့အဲ့ဒီမှာမရောက်လာသေးတဲ့ပုဂ္ဂိုလ်တွေအတွက်ဓမ္မကထာမိတ်ဆက်ကမတိသေးပါဘူး။ဓမ္မကထာဆိုတာဘုရားဟောကြားတဲ့တရားစကားလို့အဓိပ္ပာယ်ရပါတယ်။အဲ့ဒါလို့ဘုရားဟောကြားတဲ့တရားစကားတွေကိုကိုကြားနာကြတဲ့ပုဂ္ဂိုလ်တွေအတွက်ချက်ချင်းလက်တွေ့အသုံးချအဲ့ဒီဝါဒကိုလက်ကင်ထားပြီးတော့ဒီဓမ္မကထာဆိုတဲ့ခေါင်းစဉ်နဲ့ဒီလိုသင်္ကန်းဖြစ်လာတာပါအဓိကရည်ရွယ်ချက်ကချက်ချင်းလက်တွေ့အသုံးချနိုင်ဖို့အလင်းအမြန်အသုံးချနိုင်ဖို့ဒါကြောင့်မလို့ဒီလိုသုံးတဲ့အခါမှာဒီလိုချက်ချင်းသုံးချနိုင်မှုအတွက်နီးစနစ်အားဖြင့်တိုက်ရိုက်ရောက်တဲ့နီးစနစ်ကိုအသုံးပြုပါတယ်ဒါရိုက်ရောက်တဲ့နီးစနစ်ဆိုတာဘလို့နီးစနစ်မျိုးလဲဆိုရင်ဒီကပြောလိုက်တဲ့ဟာကိုနားထောင်တဲ့ပုဂ္ဂိုလ်ကလည်းချက်ချင်းလက်ငင်းကိုတိသွားတယ်ဒီကခံစားရတဲ့အတိုင်းပဲနားထောင်တဲ့ပုဂ္ဂိုလ်လည်းခံစားသွားရင်ဒါတိုက်ရိုက်ရောက်တဲ့စနစ်လို့ပြောလို့ရပါတယ်အဲ့ဒီတိတဲ့အတိနဲ့အဲ့ဒီလိုတရားသဘောအပေါ်မှာခံစားရတဲ့ခံစားချက်မပြောက်အောင်တော့ကိုယ့်ဘာသာကိုဆက်ကြိုးစားအခုပြောတဲ့ကရာဟီဟာနီးစနစ်အားဖြင့်တိုက်ရိုက်ရောက်နေတဲ့နီးစနစ်နဲ့ပြောမယ်ဆိုတော့ဘာနဲ့အသုံးပြုပါလဲဆိုရင်စကလုံးမှာအများဆုံးနေ့စဉ်သုံးတဲ့အသုံးပြုပါဒါမှဒါရိုက်ရောက်မှာကိုပါဠိစကားလုံးနဲ့အသုံးပြုရင်မိမိတို့ပါဠိနားလည်တဲ့ပုဂ္ဂိုလ်မဟုတ်တော့ဒါတိုင်းမရောက်ဘူးအဲ့ဒီပါဠိနဲ့တင်လဲနေရောပါဠိကိုဘာသာပြန်ထားတဲ့စကားလုံးနဲ့ဆိုလည်းပဲဒါလည်းမရောက်သေးဘူးကဲအဲ့ဒီအတွက်ဟာဘုရားကပြောခဲ့တဲ့မင်္ဂလာပြုအပ်တင်မှာပြောခဲ့တဲ့စိတ်လျှောက်လန်းမှာအဲ့ဒီစိတ်လျှောက်လန်းဆိုတဲ့စာအုပ်လေးထဲမှာအဲ့ဒါနဲ့ပတ်သက်ပြီးပါပြီးပါပြီအဲ့ဒီစိတ်လျှောက်လန်းဆိုတဲ့မိမိတို့စိတ်တွေပူပေါင်းပါဝင်ရမယ့်သဘောတရားတွေမိမိတို့စိတ်တွေနဲ့ပူပေါင်းပါဝင်ရမယ့်သဘောတရားတွေကိုနောက်တစ်ပတ်ဒီမှာပြန်ပြီးပြောပေးမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့တချို့၄ရက်လုံးမလာနိုင်ရောမလာနိုင်ရတော့ဟိုဘက်မှာပြောတိုင်းမတိလိုက်အဲ့တော့အဲ့ဒီအကြောင်းကိုဒီမှာနောက်တစ်ပတ်ကြရင်ပြန်ပြောမှာဖြစ်ပါတယ်နာထောင်ပြီးသားပုဂ္ဂိုလ်တွေကလည်းပဲတွေ့ချင်းတွေ့ကြလိမ့်မယ်တို့တော့နာထောင်ပြီးပြီဟေးဆိုပေမဲ့နာထောင်ပြီးပြီဟေးလို့ဆိုပေမဲ့အလွတ်ကျက်ပြီးပြောတာမဟုတ်တော့ကြောင့်နောက်တစ်ခါပြန်ပြောရင်ကြောရိုးတူပေမဲ့ပြောပုံကတော့တူမှာမဟုတ်တော့ပါဘူးသဘောအဓိပ္ပာယ်ဒီရောက်အောင်ပြောပေမဲ့သဘောအဓိပ္ပာယ်တော့ရောက်သွားမယ်ကိုနာထောင်ပြီးသားဟာတော့ဟုတ်မှာမဟုတ်တော့ပါဘူးအဲ့ဒါလေးတော့ကြိုပြီးတော့ပြောချင်ပါတယ်ဒီမှာပြောမဲ့ဘဝတခင်ဖန်တီးရှင်လို့ခေါ်တဲ့ဥပါဒဏ်နဲ့ဥပါဒဏ်နဲ့ခန္ဓာအကြောင်းကိုလည်းဒီမှာပြောပြီးရင်နောက်တစ်ပတ်ကျတော့မင်္ဂလာပြုအပ်တင်မှာပြန်ပြောမှာဖြစ်ပါတယ်။အဲ့ဒါလို့ပြောတဲ့အခါကျရင်လည်းပဲဒီမှာပြောတာနဲ့မတူတော့ပါဘူး။သဘောအဓိပ္ပာယ်နားလည်သွားမှုကတော့တူညီနေလိမ့်မယ်။သို့တော့ပြောကြပုံကတော့တူမှာမဟုတ်ပါဘူး။တို့နားထောင်ပြီးပြီးတည်တည်ကြာကြာသိသွားပြီဆိုရင်ကိစ္စမရှိပါဘူး။ဇဝေဇဝါလေးဖြစ်နေသေးတယ်ဆိုရင်တော့ပြန်နားထောင်လို့ရသေးတယ်
ဖယ်ဒီတော့ဓမ္မကထာမှာတရားစကားနေ့တိုင်းကြားကစိတ်ထားဖွေးလဲတိညာန်ထက်ဤတိညာန်တက်ဤဆိုတဲ့စာသားလေးဒါလေးကတော့မပါမဖြစ်စာသားပေါ့နောက်အောက်မှာမိမိတို့ရဲ့ခေစနစ်ကိုပေါ်လွင်ထင်ဟစေတဲ့စကားလုံးနဲ့အခုခေတ်ကြီးဟာလင်မြန်မှုကိုရှေ့တန်းထားတဲ့21ရာစုနီးပညာခေတ်တရင်ချက်လက်တွေဆက်သွယ်ရေးတွေတည်ယူပို့ဆောင်ရေးတွေအလွန်လင်မြန်ပါတယ်လူတွေဟာလာတို့နေတို့တောင်သွားတော့မဲ့ပုံစံရှိနေပါပြီဂျိုရုခေတ်ဒုံမြန်ခေတ်ခေါ်မှာပေါ့ဂျိုရုခေတ်ဒုံမြန်ခေတ်ဆိုတာအလွန်မြန်တယ်မိုင်မောင်းထောင်ချီပြီးဝေးတဲ့ခကြီးကိုတခဏချင်းနဲ့ရောက်နိုင်တယ်အတန်တည်းမြန်တဲ့စနစ်တွေရှိတာဟုတ်အဲ့တော့ဒီလိုနီးပညာဟာဘာအကျိုးကျေးဇူးရှိတယ်လဲဆိုတော့အမြန်ရောက်ခြင်းဆိုတဲ့နီးစနစ်အမြန်ရောက်ခြင်းဆိုတဲ့အကျိုးကျေးဇူးရှိပါတယ်တရားစကားတွေအတွက်ကြာရင်ကောတဲ့တရားစကားတွေအတွက်လည်းပဲအဲ့ဒါလိုအမြန်ရောက်နိုင်တဲ့နီးစနစ်ဟာရှိပြီးသားပဲသို့တော့ထုတ်သုံးတတ်ဖို့တော့အရေးကြီးတယ်ဒါကြောင့်မလို့အဲ့ဒါလိုအမြန်ရောက်စေခြင်းတဲ့ဆန္ဒနဲ့ဓမ္မကထာဆိုပြီးတော့အခုဒီလိုတရားသင်္ဍန်းကိုစိတ်ကူးမိတဲ့အတိုင်းပဲအခုတော့ဖြစ်လာပြီပေါ့ကဲအဲ့မှာရေးထားတာတော့တွေ့နေကြပါပြီဒါလေးလည်းကိုယ်ဘာသာကိုကိုယ်အသိဉာဏ်ထုတ်ပြီးတော့စဉ်းစားအောက်မှာဘာပါလေးလဲဆိုတော့ဒီကြီးနီးပါမလားလို့မေကွန်းလေးထုတ်ထားတယ်ဒီမေကွန်းရဲ့သဘောတရားဟာအသက်ကလည်းကြီးပြီးခကြီးကလည်းအဝေးကြီးနဂိုတော့ကလည်းလျှောက်လာခဲ့တယ်အခုလည်းလျှောက်နေသေးနောင်ကလည်းလျှောက်ဦးမှာပဲခကြီးဝေးတယ်အသက်ကကြီးပြီဆိုတော့ခကြီးကလည်းမတွင်တော့ပါဘူးအဲအဲ့လိုပုဂ္ဂိုလ်မျိုးကိုတွေ့တဲ့အခါတနာတဲ့အတွက်ကြောင့်ကုညီခြင်းနဲ့တဝူးတယောက်သောပုဂ္ဂိုလ်ကမြန်မြန်ရောက်မဲ့မြန်မြန်ရောက်မဲ့သဘောတရားတစ်ခုနဲ့ကုညီပါတယ်ကိုကြီးရာကိုငင်းပယ်ပြီးတို့ဒီပုံစံအတိုင်းလာတာကြာလာပါပြီဒီတိုင်းမဲ့သွားတာကောင်းပါတယ်ဆိုရင်တော့ဒီခကြီးနှီးပါမလားလို့မေးရင်ဘယ်လိုဖြေမလဲခကြီးကလည်းဝေးတယ်အသက်ကလည်းကြီးပြီဗာပြောချင်တာလဲဆိုတော့မိမိတို့လူဘဝသက်တမ်းဆိုတာကတူတူလေးနိဗ္ဗာန်ခကြီးတို့ဘဝလွတ်ဖို့ကျွတ်ဖို့ဆိုတဲ့ခကြီးကအရှိကြီးအဲ့ဒီခကြီးနှီးပါမလားမနှီးပါဘူးလက်တန်းတူတော့ကိုဘဝဟာလူအိုနဲ့တူပါတယ်ဘဝဟာဘာနဲ့တူလဲအသက်ကြီးလို့အိုတာမဟုတ်ပါဘူးအသက်ငယ်တဲ့သူတွေလည်းပဲလူအိုနဲ့အတူတူပဲနေမြင်ညပြောက်ခုမြင်ခုပြောက်သေနိုင်သလားမသေနိုင်ဘူးလားသေနိုင်တယ်ဆိုတော့ကိုကိုကိုငယ်တယ်လို့ဆိုပေမဲ့လူအိုနဲ့အတူတူပဲတကယ်လဲအိုသလားမဟုတ်ဘူးလားဆိုရင်သဘောတရားအဖြစ်လူပြိုလို့ပြောပေမဲ့အချိန်တိုင်းဟာပြောင်းပြီးတော့အိုနေကြလို့နုပြိုရင်းနဲ့အိုနေရတဲ့ဘဝဘဝတော့မဲကိုကိုကိုတက်ကြွရှင်လန်းပြီးတော့တို့လူငယ်လို့ပြောနေပေမဲ့အချိန်တိုင်းအိုသလားမအိုဘူးလားအိုနေတာရင်းရောနေတာအဲ့တော့အိုလက်ရှိနဲ့အပြိုလုံနေရလက်ရှိရပါတယ်လေအိုအဲ့တော့ဒီအိုနာတေဆိုတာကတိတ်လင်းမြန်ပါတယ်လင်းမြန်တော့ကိုဘွားကိုပြန်ကြည့်ရင်လူ့ကိုစည်ရင်နဲ့ရောက်နေကလေးလေးပဲပြောပြောလူ့ကိုပဲနေဘွားနီးနေတော့အိုစည်ရင်နဲ့ထည့်လို့ရအိုပြီးရင်နေရမှာဟုတ်အဲ့တော့အဲ့ဒါလို့အိုကြီးဟာကိုကိုကိုပြန်ကြည့်လို့အိုမန်းသိတဲ့အခါချက်ဝမဲ့ခီးရလဲအဝေးကြီးသုံးနေတဲ့နီးစနစ်ကလည်းပဲခစ်ကမမီတော့ရှေယိုဤတိုင်းမဲ့သွားရှေယိုဤတိုင်းမဲ့သွားတော့အသက်ကလည်းအိုနီးစနစ်ကလည်းရှေယိုအသုံးပြုတဲ့အရာကလည်းပဲခကြီးမတွင်တဲ့အရာသွားမဲ့ခကြီးကလည်းအရှိကြီးဒီတော့ရောက်မှရောက်ပါမလားလို့မေးရင်ရောက်နိုင်ပါမလားမရောက်နိုင်ဘူးဒါပါကိုပြောချင်တာလဲဆိုတော့ကိုယ့်အဖြစ်ကိုသိဖို့ပြောချင်တာဘာသိခိုင်းတာလဲကိုယ့်အဖြစ်ကိုသိဖို့ပြောတာပါကိုဘာဖြစ်နေတယ်ဆိုတာလူတွေကဘာဖြစ်လို့ဖြစ်မှမသိကြဘူးမသိကြတဲ့အတွက်အဲ့ဒီခကြီးဟာဝေးနေတာကိုဖြစ်ကိုသိလို့ရှိရင်ဒီခကြီးနီးအောင်ချုပ်ယူလို့ရအတိတ်ချိန်နီးနေပြီးဒုံဆိုင်ပြေးမှဆိုရင်ရသလားမရဘူးလားရတယ်အချိန်နီးနေတာကိုမသိတော့
ပြေးဖို့စိတ်မကူယထာထွက်ခြင်းကားထွက်ခြင်းနီးနေပြီသိရင်မှီဖို့အတွက်အမြန်ပြေးမလားမပြေးဘူးလားပြေးပါတယ်အဲဒါပေမဲ့ယထာထွက်ခြင်းကားထွက်ခြင်းနီးမှမသိတဲ့ပုံကိုကြတော့ခတ်အေးအေးပဲသွားသွားတော့အဲ့ဒီယထာတွေကားတွေမှီပါတော့မလားအဲနီးမှန်သိရင်ဒုံဆိုင်ပြေးနိုင်တယ်တခြားနီးစနစ်တစ်ခုကိုအသုံးပြုနိုင်တယ်အလင်းအမြန်ရောက်မဲ့နီးကိုအသုံးပြုနိုင်တယ်ဒါကြောင့်မလို့ကိုယ့်အဖြစ်ကိုကိုယ်သိဖို့အတွက်အခုထုတ်ပြောတာပါမိမိတို့အဖြစ်ကကိုယ့်ကိုယ်ကိုမဲသွားနိုင်လာနိုင်သေးတယ်စားနိုင်တောက်နိုင်သေးတယ်ဒီလိုထင်မနေကြနဲ့ကိုကပြိုရွယ်တယ်ထင်ပေမဲ့အိုလက်ရှိနဲ့ပြိုနေရတာလူ့ဘဝရောက်နေကြပါပြီလူ့ဘဝဆိုတော့ခྱི་တွင်မတော့မလားမတွင်တော့အဲ့ဒါကိုယ့်အဖြစ်ကိုကိုယ်သိခိုင်းတာကိုယ့်အဖြစ်ကိုကိုယ်သိတော့မှပြေးတင်ပြေးရမယ်လွားတင်လွားမယ်အဲ့ချင်းလူပြီးတော့လှုပ်တင်လှွားတော့မှာပဲအလင်းအမြန်ရမယ်နီးစနစ်ကိုသုံးတင်သုံးရတော့မှာပဲဆိုတာသဘောပေါက်လိမ့်မယ်မဟုတ်ရင်တော့အေးအေးဆေးဆေးပဲအေးအေးဆေးဆေးဆိုရင်ကိုသွားမယ်ခီးကနီးသလားမနီးပါဘူးအဝေးကဲအဲ့ဒီအဝေးကြီးကိုနီးဖို့အတွက်ဒါလေးသတိပေးတာပါမာလူကြပုဒ္ဒဗုံနာအိုကြီးဆိုတာဘုရားလက်ထက်ကရှိပါတယ်အသက်ကြီးတော်မှငငယ်တော့ကတော့ပြောရွှင်နေခြင်းအနေလှုပ်ခြင်းအလှုပ်စားခြင်းအစားသွားခြင်းအသွားအသက်ကြီးတော့မှယဟန်ဝတ်ပြီးဘုရားထံရောက်ရောက်ပြီးတော့ဘုရားထံသွားပြီးသူကတောင်းဆိုတယ်ဘလို့တောင်းဆိုလဲတပြည့်တော်အသက်ကြီးနေပြီတရားတွေအရှိကြီးဟောရင်မမတ်မိဘူးတိုးတိုးတောင်းတောင်းနဲ့ရမယ်တရားမျိုးဟောပေးပါသွားကြည့်ဈေးစစ်တာတရားကိုဘလို့ဈေးစစ်လဲအသက်ကကြီးနေပြီနော်အသက်ကြီးနေပြီတရားရှိကြီးဟောရင်မမတ်မိပါမလားမမတ်မိဘူးမမတ်မိတော့ဘူးညံနေရလဲထိုင်းနေပြီကံမွဲညံမွဲဖြစ်နေပြီကံကုံတော့ညံထုံဆိုသလိုဖြစ်နေပြီကံရကုံတော့ကံကုံဆိုတာမျက်စိဆိုတဲ့ကံကပေးတဲ့မျက်စိဟာကြီးလာတော့ကံကုံကတော့မှုံသွားတယ်ကြီးလို့မမြင်ရတော့ဝေဝါးလာနားလည်းပဲကံကပေးတဲ့နားလည်းပဲကံကုံသွားတော့နားထိုင်းလာအဲ့တော့ကံကုံတော့ညံထုံလာပြီနာထိုင်မမြင်မကြားတဲ့ခါကြတော့အတိညာဏ်ကလည်းမပွင့်နိုင်တော့အဲ့ဒီချိန်ခါကြတော့မှဘုရားထံမှာသူကခုနပြောတဲ့အတိုင်းဈေးသွားစစ်တို့တို့တောင်းတောင်းနဲ့သိနိုင်တဲ့တရားမျိုးဟောပေးတော်မူပါဘုရားကနားလည်တယ်ဒီပုဂ္ဂိုလ်အခြေအနေဘုရားကအဲ့ဒီပုဂ္ဂိုလ်အခြေအနေကိုနားလည်တယ်လို့မာလူကျဗုဒ္ဓဘုံနာအိုကြီးဟာလည်းသူ့အခြေအနေသူသိတယ်သူ့အခြေအနေသူသိလို့ဒီစကားထွက်တာပေါ့ဘာစကားထွက်လဲတို့တို့တုတ်တုတ်နဲ့တရားဟောတော်မူပါသိနိုင်မဲ့တရားအလင်းအမြန်ဆုံးရမဲ့တရားမျိုးဟောပေးပါဘုရားကိုတောင်းဆိုတာသူ့အခြေအနေသိလို့လားမသိလို့လားသိလို့ပေါ့သူ့အခြေအနေကအိုနေပြီဆိုတာသူသိတယ်သိတဲ့အတွက်ကြောင့်အဲ့ဒါလို့တောင်းဆိုတယ်ဘုရားကကြည့်ပြီးတော့ဒီပုဂ္ဂိုလ်ဉာဏ်တည်းရှိပါလားကိုယ့်အခြေအနေကိုသိတာဉာဏ်ရှိတယ်လို့ခေါ်တယ်ကိုယ့်အခြေအနေကိုသိတာကိုဘာလို့ခေါ်လဲဉာဏ်ရှိတာဉာဏ်ရှိလို့လေသူကိုယ်သူသုံးသပ်နိုင်တာဗောတချို့ကအိုရာအိုဤအိုမန်းမသိဘူးအိုမန်းသိသလားမသိဘူးအိုရာအိုတယ်လူငယ်တွေတဘာဝဝင်ပြီးတော့ကကျင်ကြသေးတယ်ဒီမှာမဟုတ်ပါဘူးခြားတိုင်းမိတွေမှာသူတို့အလုံးမရှိတော့ဘယ်သွားလဲဆိုတော့ပတ်စံလေးရှိအဲ့ကပွဲယုံနေသွားပြီးကရတယ်လို့ကြားတာပဲအဲ့ဒါအချိန်ဖြုံးတာဗောပင်စင်လေးရရတဲ့ဟာလေးသွားသွားပြီးအဲ့ဒီလိုလှုပ်ကြအဲ့ဒါအိုလို့အိုမန်းသိသလားမသိဘူးဒါလူ ổ တွေလောက်ရမယ်လောက်မှမသိလူပြိုတွေလောက်ရမယ်လောက်မှမသိနဲ့အဲ့ဒါလို့ဖြစ်ကြနေကြီးရော်တွေလည်းကြီးကိုကိုကိုကြီးလို့ကြီးမှမသိဘူးပညာရှင်ကြအမှုရှင်ပြိုရှင်ရွယ်ရှင်ကြသေးတယ်လူငယ်တွေလောက်တဲ့အလုပ်လေလူကြီးတွေလောက်တဲ့အလုပ်မှမဟုတ်ပဲဒါကိုကိုကိုသိတာလားမသိတာလားမသိတာအဲ့တော့လူဟာကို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 မသိရင်ဉာဏ်ရှိတာလားမရှိတာလားဉာဏ်မရှိတာဒါကြောင့်မလို့မာလူကျဗုဒ္ဓဗုံနာအိုကြီးကိုတတိထားကြဇမ်းပါဆိုပြီးတော့အဲ့ဒါမှတတိရလိုက်ပါဆိုပြီးတတိပေးတာပါသူဟာသူ့အခြေအနေသူသိတော့ဉာဏ်ရှိတယ်လို့ခေါ်တယ်ဖះကဟာဒီပုဂ္ဂိုလ်တည်းဉာဏ်ရှိပါလားသူအိုလို့အိုမှန်သိသေးတယ်တော်သေးတာပေါ့ဆိုပြီးတော့အဲ့ဒီမှာနေမဲ့တရားဟောပါတယ်အတူဆုံးနည်းနဲ့ရောက်မဲ့တရားတကယ်လဲရသွားရှာနားထောင်တဲ့ပုဂ္ဂိုလ်ကလည်းဉာဏ်ရှိတယ်သူ့အခြေအနေသူသိပြီးတောင်းဆိုရယ်ဟုတ်တဲ့ပုဂ္ဂိုလ်ကလည်းဉာဏ်ရှိမှန်သိတော့သူနဲ့လိုက်မဲ့တရားအတူတောင်းဆုံးတရားဟောလိုက်တော့အဲ့ဒီပုဂ္ဂိုလ်ဟာချက်ချင်းတရားရသွားရှာတရားသိသွားရှာအဲ့ဒါပရိန္ဓုပရိဟတုဟပဲအလင်းမြန်ဆုံးဒုံမြန်ဖြစ်ဂျိုတုဖြစ်တဲ့တောင်မြန်နေတယ်အဲအဲ့ဒါလိုရသွားရှာတယ်
Ero lo maluja boda bona yare de yamio, chane daman bogore, coche ne gomadida bogore, at home soye, erifia, we yue. Dulo, a chene madilo. Dulo, nia machilo, padiadoale, we doar. Tagero, nian shide, nisene gongne soye, dikia, nidalama niura. Nini le, coco go, coche ne go divare sore, a dinya shime. Nisnegale, man is who ye Miamlama Miamla, Miamare, Rajamolo, Pia Bogurile, Lin Mian, Jana, Kuye, Kodima, she the Lamishula, she there. I go, Dabu met Rido Taja, Padri Tamle, Coche Neko Dibo, Padibole, Coche Neko Dibo. Does that him have Luria Coche Neko Madido, Dumiago, a pitin ya? ကိုယ်တခုခုဖြစ်လာလို့ရှိရင်စိတ်ဆင်းရဲကိုဆင်းရဲဖြစ်လာရင်အတူကြောင့်ဖြစ်တာပါဆိုပြီးဘယ်သူဖြစ်တယ်လဲသူများကိုဖြစ်တယ်ဗျအမှန်တကယ်တော့ဒေရှာစဉ်းစားဆင်ခြင်ကြည့်ရင်ကိုယ်ဖြစ်နေကိုဖြစ်တာကြီးပဲကိုကြောင့်ဖြစ်တယ်အပြစ်တွေကြီးပဲသူများကြောင့်ဖြစ်တယ်အပြစ်ဟာမရှိပါဘူးအဲအဲ့ဒါလေးကတော့ဒါစကားညှပ်ပါလေအတူကြုပ်လေစကားညှပ်ပြီးထည့်ပေးလိုက်တာဒါဒီတော့ဒီနေ့
မိမိတို့ဘဝကိုဘသူကများဖန်တီးနေပါလိမ့်ဘဝကိုချဲလဲနေတဲ့အုပ်ဆိုးနေတဲ့ပိုင်ရှင်ကဘသူလဲဆိုတာအဲ့ဒါကိုသိစေချင်တာပါကဲသိစေချင်တော့ဒီစကလုံးမှာခွဲကြံစိတ်ဖြာကြည့်ရခွဲကြံစိတ်ဖြာကြည့်တာကိုပညာလို့ခေါ်တယ်ပညာဆိုတာခွဲခွဲခြားခြားနဲ့အပြားအဖင်သိခြင်းဒါဟာသာသုံးပေသုံးဆန်တယ်ဘက်ပေါင်းဆောင်ကနေနားလဲခြင်းဆိုတာအဲ့ဒါပညာနော်ရိုးရိုးမြန်မာစာပေရေးသားနဲ့ပြောရင်တော့ပညာဆိုတာကွဲကွဲပြားပြားခွဲခြားပြီးတော့အပြားအဖင်သိခြင်းတိုက်ရိုက်အဓိပ္ပာယ်အနေနဲ့ပြောရင်တော့ဘက်ပေါင်းဆောင်ကနေနားလဲခြင်းပဲဘက်ပေါင်းဆောင်ကနေမြင်တဲ့ဒီသဘောတရားကိုအဲ့ဒါကိုပညာလို့ခေါ်ပါတယ်ဘက်ပေါင်းဆောင်ကနေမြင်တော့မှအမှန်ကိုရောက်တယ်ဘာဖြစ်လို့လဲဆိုတော့သူ့ဘက်သူကြည့်ကိုယ့်ဘက်ကိုကြည့်ရင်အမှန်မဟုတ်ဘူးဆိုတာအဲ့ဒီသဘောတရားရှိပါတယ်ကားငယ်လေးတစ်လုံးကိုရေးထားပြီးတော့အရှိအနောက်တောင်မြောက်ကဝိုင်းကြည့်ရင်ရှေ့တဲ့ကြီးတဲ့သူကကားငယ်လိုတွေ့မှာပေါ့ဆန်းကျင်ဘက်ကြီးတဲ့သူကပါးဆောက်လိုမြင်မယ်ဟိုဘက်ဒီဘက်ကြီးတဲ့သူကတင့်နဲ့ငါလိုသွားမြင်ကြရောအဲ့ဒါရေးတာတော့ကားငယ်ပဲနေရာယူပုံကွာသွားတော့သူ့ရှုတော်နဲ့သူတောင်းနေကွာသွားတော့သဘောတရားကွာသွားလားမကွာသွားဘူးလားကွာသွားတယ်ဘက်ပေါင်းဆောင်ကကြည့်ရင်တော့ငင်းစရာရှိသေးလားဘက်ပေါင်းဆောင်ကနေသိရင်တော့ဘာမှငင်းစရာမရှိဘူးကားငယ်လို့ရေးထားတာအာသူ့ဘက်ကကြည့်တာဟုတ်တာပေါ့ကိုယ့်ဘက်ကမကြည့်ပဲနဲ့သူ့ဘက်ကကြည့်လိုက်ရင်ကားငယ်ပေါ့ကိုယ့်ဘက်ကကြည့်ရင်တော့ပါဆောက်ဖြစ်ခြင်းဖြစ်မယ်ငါဖြစ်ရင်ဖြစ်မယ်တစ်ဖြစ်ခြင်းဖြစ်မယ်ကဲအဲ့ဒါဟာဘက်ပေါင်းဆောင်ကနေနားလည်တဲ့ပုံကိုအတွက်ပြဿနာမရှိတော့ပါဘူးဆိုတဲ့အဖြေပါဘက်ပေါင်းဆောင်ကမသိတဲ့သူကြတော့ကိုယ့်ဘက်ကိုယ်ကံသူ့ဘက်သူကံပြီးတော့ခြေကံပြီးတော့ငင်းနေကြငင်းနေကြရင်ထိုးဖို့ကြိတ်ဖို့ပဲရှိတော့တယ်အမှန်ကတော့ထွက်လာမှာမဟုတ်ဘူးအခုဘက်ပေါင်းဆောင်ကနေသိတယ်ဆိုတာကပညာအဲ့ဒါပညာလို့ခေါ်ပါလေပညာတခုတတ်ထားတဲ့ပုဂ္ဂိုလ်ဒါကိုသိတဲ့ပုဂ္ဂိုလ်ကြတော့ငင်းစရာအကြောင်းမရှိတော့ပါဘူးအဲဒီလိုဆိုရင်ဘဝသခင်ဖန်တီးရှင်ဆိုတဲ့စကလုံးလေးကိုခွဲခြံစိတ်ဖြာကြည့်တော့ဘဝဆိုတာအဓိကကြနေတာကိုတွေ့ရအဲ့ဒီဘဝပေါ်မှာမအုပ်စိုးတတ်လို့ဘဝတခင်ဒီဘဝကိုဖြစ်ပေါ်အောင်ဖန်တီးတတ်လို့ဖန်ဆင်းရှင်ဘဝဆိုတဲ့စကလုံးကိုကင်ကြည့်မယ်ဘဝဆိုတဲ့စကလုံးကင်ကြည့်တော့ဘဝဆိုတာဇာတုံးပေတုံးရဘာသာပြန်ရင်ဖြစ်ချင်းပါပဲဘဝဆိုတာဘာကိုပြောတာလဲဖြစ်ချင်းဘာဖြစ်တာလဲဘာဖြစ်လဲဆိုတော့ကိုယ့်ဘာသာကိုဖြစ်နေကြတာ၄လေဖြစ်တာတော့ဘယ်သူမှအထူးပြောစရာမလိုကိုယ့်ဘာသာကိုဖြစ်နေကြတယ်ဒါပေမဲ့ရှေ့တုန်းကစကားစားလေးရရှိထားတယ်ကိုယ့်အဖြစ်ကိုသိကြသလားမသိကြဘူးလားမသိကြဘူးကိုယ့်အဖြစ်ကိုမသိလို့ဒါဘုရားကထုတ်ပြောနေရတာကိုယ့်အဖြစ်ကိုသိရင်တရားဆိုတာဘဝဖြစ်စဉ်ပါဘုရားဟောတဲ့တရားဆိုတာကိုယ့်ဘဝဖြစ်စဉ်ဘာမှမထူးဘူးသိလို့ဘုရားကထုတ်ပြောသွားတာပဲရှိတယ်ကိုကကိုယ့်အဖြစ်ကိုမသိလို့ဒါတကောက်ကောက်နဲ့လိုက်နေရတာတရားရှာရင်းနဲ့တရားပြောက်နေတာမှန်တကယ်တော့တရားဆိုတာကိုယ့်ဘဝဖြစ်စဉ်ပဲကဲဒီတော့ဘဝဆိုတာကလည်းဖြစ်ခြင်းဘာဖြစ်တာလဲဆိုတော့ကိုဖြစ်နေတာတွေလေအခုဖြစ်နေတာတွေအဲ့ဒါဘဝပေါ့
ပါရီဖြစ်နေလဲဆိုတော့ဗဇာကပြောတာတွေဖြစ်နေတယ်လက်ကလှုပ်တာတွေဖြစ်နေတယ်ခြေောက်ကသွားတာတွေဖြစ်နေတယ်ဒါပေမဲ့ကိုဖြစ်နေတာတွေကိုကိုကသေးသေးချာချာသိသလားလို့မေးရင်မသိဘူးပဲဖြေရမှာအဲဒီတော့ဘဝမှာဘာဖြစ်နေသလဲဆိုတော့ထုတ်ကြည့်ပေါ့သိပါတယ်ဒါသတိထားပြီးကြည့်မယ်ဆိုရင်ကိုဘာသာကိုသိနိုင်ဘဝမှာတချို့သူတွေကသေစရာရှိတာတွေကိုတကူးတကားနဲ့အားကျိုးမှန်တဲ့သေယူနေကြတယ်ဘဝဆိုတာသေယူခြင်းလို့တွေ့ကဲတချို့ကြတော့လည်းပဲအဲ့ဒီသေတာကောမသေတာကောတွေ့သမျှကိုတွေ့ကြတယ်။ဟောဘဝဆိုတာဒီအနေနဲ့ကြည့်လိုက်တော့တွေ့တာချင်းဆိုတာပေါ်လာတယ်။တချို့ကြတော့လည်းပဲကိုမလိုတဲ့ဟာတွေဖယ်ထုတ်ပြစ်တယ်။တွေ့လည်းမတွေ့တာဘူးသေလည်းမသေယူတော့ပါဘူးမလိုတဲ့ဟာတွေအတင်းဖယ်ခြင်းရတယ်။ဒါဆိုရင်ဘဝဆိုတာဖယ်ရှားခြင်းဆိုပြီးတော့၃မျိုးထွက်လာ။ကိုလုံးနေတဲ့အလုပ်တွေကိုဘာသာကိုပြန်ကြည့်တော့သေရင်သေမယ်တွေ့ချင်းတွေ့မယ်ဖယ်ချင်းဖယ်မယ်ဘယ်နှခုဖြစ်လဲ3ခုသဲချင်းတယ်ဒါလေးသဲချင်းတယ်ဆိုသဲပြေးတော့တာပဲအိမ်ရောက်သဲပြီးတော့တခါတည်းအတင်းတူလောင်ထားတော့တာဒါဆိုရင်ဘဝဟာဘာလို့တွေ့လဲသဲယူခြင်းလက်တီခြေောက်တွေပါဇက်တွေနဲ့ရဖို့အတွက်အတင်းကဲ့ယူနေကြကဲဟုတ်ပြီကိုယ်အိမ်မှာသားတွေသမီးတွေကိုယ်ခန္ဓာကိုယ်ပစ္စည်းဥစ္စာတွေရှိကြတယ်အဲ့ဒီပုံမှာတွေ့တာမှုကိုရှိသလားမရှိဘူးလားဒါဆိုရင်ဘဝဆိုတာတွေ့တာခြင်းပေါ့တွေ့တာတဲ့အမှုတွေလုပ်နေတာဘဝပဲဒါတွေဖြစ်နေတာဘဝပေါ့ဟုတ်ပြီအဲ့ဒါဆိုရင်ဒီမှာသေစရာရှိတာသေတယ်တွေ့စရာရှိတာတွေ့တယ်အဆင်မပြေတော့ဘာလုပ်လိုက်လဲဖယ်ပလိုက်တယ်ဖယ်ရှားပြစ်အဲ့တော့ဖယ်ထုတ်ပြစ်တာကလည်းပဲဘာခေါ်လဲဘဝပဲအဲ့ဒီသုံးခုကိုကြည့်နော်ဘမာဖြစ်တာကိုဖြစ်နေတာလေကိုရရင်ကိုယ့်ကိုသေတာပဲလက်ပြီးထိုးထည့်လိုက်တာပဲဟောရတာလေးကိုတွေ့တာထားတာပဲသားရသားတွေ့သမီးရသမီးတွေ့ကိုခန္ဓာကိုအဝဇာပစ္စည်းသုံးဆောင်ရပစ္စည်းသုံးဆောင်တွဲတွေ့တာကြတာပဲအဲမလိုအပ်တော့ရင်တော့ဘာလုပ်လဲဖယ်လိုက်တော့တာဒါနဲ့ပဲအချိန်ကုန်နေကြစဉ်းစားကြည့်ဘဝဆိုတဲ့ဖြစ်ချင်းမှာသေစရာရှိတာသေတယ်တွဲစရာရှိတာတွဲတယ်ဖယ်စရာရှိတာဖယ်တယ်ဆိုတော့အဲ့ဒါလူတွေရဲ့အများအားဖြင့်ကြုံတွေ့နေကြတဲ့ဘဝဒါကိုသိသလားဆိုတော့သိချာချာအတွင်းနဲ့နဲ့မသိကြဘူးအပေါ်ယံအနေနဲ့တော့သိတာပေါ့သူများတွေ့တာပဲသိတယ်ကိုတွေ့တာကိုသတိမထားမိသူများတွေ့တာတာကိုပဲအပြစ်ပြောချင်ကြတယ်ကိုတွေ့တာနေတာကိုမစွန့်ကျင်ကြဘူးသူများဖယ်ရှားတာကိုပဲဆန့်ကျင်နေကြတယ်ကိုဖယ်ကျင်နေတာတွေကြတော့သတိမရကြရှာဘူးဘယ်အဲ့တော့ကိုအဖြစ်ကိုကိုသိတာလားမသိတာလားမသိတာအဲ့ဒါကိုလေးလေးနက်နက်သိအောင်ပါဠိစကားလုံးတွေနဲ့ထိုးထည့်လိုက်မယ်ဘုရားကဟောထားတဲ့ဘဝတစ်ခုရဲ့အခြေခံအကြောင်းရင်းမူလအရင်းအမြစ်ဟာအခုလိုပဲဒီလုပ်ငန်းတွေဟာကောင်းတဲ့လုပ်ငန်းတွေမဟုတ်ပါဘူးမဟုတ်ပေမဲ့ဒီလုပ်ငန်းတွေကိုတွေတွေတာတာနဲ့မိမိတို့နစ်နစ်တက်တက်နဲ့လောက်ကင်နေတာအဲ့ဒီပုံမှာအမြစ်ဆွဲနေလို့ပေါ့အဲ့ဒီအမြစ်ဟာ၃မျိုးရှိတယ်ပါဠိလိုပြောတော့လောဘဒေါသမောဟတဲ့အဲ့ဒါပဲပါဠိလိုတော့ထုတ်ပြလိုက်တယ်အဲ့ဒီပါဠိကိုမိမိတို့ကသဘောတိပ္ပယ်နားမလည်ဘူးမသုံးတတ်ဘူးကြတာဆိုရင်အခုသေတာနဲ့တွေတာနဲ့ဖယ်တာနဲ့အဲ့ဒီကန္တမှာလောဘဒေါသမောဟဒီသုံးလုံးနဲ့ထဲ့ကြည့်တော့ဘယ်နေရာကဘယ်စကလုံးကဝင်လာလဲဆိုရင်ရရင်ရသလောက်ယူကြတာပဲသိနေကြအကျိုးရှိမှန်မသိအကျိုးမရှိမှန်မသိသိသလားမသိဘူးလားမသိဘူးမသိမှုနဲ့ရရသမျှအကုန်ယုံတယ်ကြမသိလို့မသိမှုနဲ့ဒီလိုသင်နေတာပါဠိလိုရပြောရင်မောဟပေါ့ကောင်းမှန်ဆုံးမှမသိဘူးသင်နေကြတာပဲဟုတ်ပြီအဲ့ဒီလိုသင်ယူနေတော့ရလာရောရလာတဲ့အပေါ်မှာတွေ့တာနှစ်သက်မစွန့်နိုင်မခွာရဲဖြစ်တာကြတော့ဒါလောဘပေါ့သင်တာကမောဟသင်ချင်းနေကြတွေ့တာကလောဘမခွာနိုင်ရဖယ်တာကြတော့မကျေနပ်လို့ဖယ်ပါတယ်ဆိုတော့ဘာဖြစ်တော့မလဲဒေါသဘောဘဝမှာဒီသုံးခုနဲ့ပဲရုံးကန်လှုပ်ရှားတွန်းထိုးပြီးတော့နေကြတာအဲ့တော့အရင်အမြစ်က၃မျိုးတွေ့ရတယ်ဘဝမြစ်ဖြားခံရာကအဲ့ဒီဘဝအဲ့ရနေမြစ်ဖြားခံလာအရင်အမြစ်နေနဲ့ပေါ်ထွက်လာပေါ်ထွက်လာတော့ဟုတ်ပြီဘဝဆိုတာဒါပဲဆိုတာတွေ့သွားပြီဘဝဆိုတာဒါပဲဆိုတာတွေ့သွားတော့အဲ့ဒီမှာသေစရာရှိတာတဲတော့လူတွေကရတော့ပျော်သလားမပျော်ဘူးလားပျော်တာပေါ့တွေ့တာနေတဲ့ပုံမှာရောပျော်သလားမပျော်ဘူးလား
တိုက်ခိုက်နေရတဲ့အပေါ်မှာပျော်သလားမပျော်ဘူးလားပျော်နေကြတာပဲဒီသုံးခုလုံးမှာသူတို့ကပျော်ကြတယ်ကြည့်နော်ကိုလည်းဒီတိုင်းပဲဆန်းကျင်ဘက်ကိုကိုတိုက်ခိုက်ဖို့တွေးတော့ကြံစည်နေအဲ့ဒီအတွေးမှာပျော်လို့တွေးတာပေါ့မပျော်ရင်တွေးပါမလားမတွေးဘူးရဖို့အတွက်အာသာသမီးပေါ်မှာတွေ့တာမှုနဲ့ပျော်နေကြတာပဲပျော်လို့တွေ့တာတာပေါ့တွေ့တာလို့ပျော်တာပေါ့အဲမပျော်ရင်ပဲတွေ့တာတော့မလဲရတဲ့နေရာမှာလည်းပဲမစွန့်ရတဲ့နေရာမှာလည်းရသမျှလိုချင်နေတယ်ဆိုတာဒါပျော်လို့ပေါ့ကြည်တော့ဘဝမှာရတာတွေကိုတည်နေရတာလဲပျော်တယ်တွေ့တာနေရတာကိုလဲပျော်တယ်ဆန်းကျင်ဘက်တွေကိုဖယ်ရှားဖို့မှာလဲပဲပျော်နေကြတယ်ဆိုတော့ဘဝဟာပျော်စရာကြီးဖြစ်နေသလားမဖြစ်နေဘူးလားဖြစ်နေတယ်ဘာလို့မှမစွန့်ညင်ကြဘူးဒေါသမကောင်းမှောက်ဘူးကွာသူများကိုဒုက္ခပေးနေတာမကောင်းမှောက်ဘူးအဲ့ဒါလေးစွန့်လိုက်ပါလားဆိုတော့စွန့်ညင်ရလားမစွန့်ညင်တာပါလို့လဲပျော်လို့ပေါ့တွေ့တာမှုတွေသံယောဇဉ်တွေဖယ်လိုက်ပါတော့လားမကောင်းပါဘူးဖယ်နိုင်ရဲ့လားမဖယ်နိုင်တာဘာဖြစ်လို့လဲပျော်လို့ပေါ့ရစရာတွေတည်နေကြတာပင်မလာပါတယ်တက်ကြီးရွယ်ဦးအသက်တွေလည်းကြီးလာပါပြီလျှော့ပါတော့လားဆိုတော့လျှော့နိုင်ကြလားဘာဖြစ်လို့မလျှော့နိုင်လဲပျော်လို့ပေါ့ဒါဆိုရင်အခုဒီ၃ခုဟာမိမိတို့ဘဝမှာပျော်စရာကြီးအနေနဲ့လက်ခံထားကြဟုတ်ပြီနော်ကိုဖြစ်နေတဲ့ဘဝကိုပေါ်လာပြီဘဝလည်းပဲသိပြီဘဝပေါ်မှာပျော်နေတာကိုလည်းနားလည်သွားပြီကဲဒါဆိုရင်ဘဝဟာဒီတိုင်းပဲရှိနေသလားတဲ့အပျော်ရှိရင်အပြည့်ဆိုတာလည်းရှိဦးမှာပဲပါဠိလိုပြောရင်တော့အတ္တရာဆိုတဲ့တာယာဘွယ်ရှိရင်အာရိနဝဆိုတဲ့အပြည့်ကရှိပြီးသားဒီတော့အပြည့်ကိုလည်းကြည့်အောင်ကိုဘဝဖြစ်စဉ်မှာအပြည့်တွေတလဆတ်နဲ့ဝင်နေတာရှိပါတယ်အဲ့ဒါတွေကိုလည်းကြည့်ရအောင်မယ်အဲ့ဒါတွေကြည့်မယ်ဆိုတော့ဘဝမှာခုနပြောတဲ့ပျော်စရာအချက်ကလေးက၃ချက်တည်းတကယ်ဒုက္ခရောက်တဲ့အချက်ကြတော့နဲမှနဲပဲအများကြီးကိုစုပြုံပြီးဝင်လာတာကဲအဲ့တော့ဘာတွေစုပြုံပြီးဝင်လာလဲဆိုတာအဖြေရှာကြည့်ကြအဖြေရှာကြည့်တော့ပထမဦးဆုံးထွက်လာတာဒုက္ခ၃စုံဒုက္ခ၃စုံကိုကဒုက္ခလို့ညီးနေရတဲ့သဘောတရားအဲ့၃ခုအစုံလိုက်ဝင်လာဘာဒုက္ခတွေလဲလို့မေးရင်ဇာတိဒုက္ခဖြစ်ပေါ်လာခြင်းရဲ့ဒုက္ခမွေးဖွားရခြင်းဒုက္ခစရာဒုက္ခအိုမင်းရင့်ဝါတဲ့ဒုက္ခမရဏဒုက္ခသိရတဲ့ဒုက္ခဘဝရဲ့လူဖြစ်လာရင်အဲ့ဒီဒုက္ခ၃ခုကြုံမလားမကြုံဘူးလားသိတဲ့အပိုင်းမှာလည်းပဲစပြီးသိရတဲ့ကဒုက္ခရောက်တာပဲအဲ့ဒါတွေကတပြေးပြေးနဲ့ကုံဆုံးသွားတော့လည်းဒုက္ခရောက်တာပဲကုံဆုံးပြီးနောက်ဆုံးမရှိတော့ရင်လည်းပဲဒုက္ခရောက်တာသိမှုအပိုင်းမှာတွေ့တာမှုအပိုင်းမှာလည်းပဲသာသမီနဲ့စတင်ဆုံတွေ့ရပါတယ်ဆိုတဲ့မွေးဖွားခြင်းတဖြည်းဖြည်းအဲဒီကြားထဲမှာသာဝနေရင်းနဲ့ရှေလျားစွာတဖြည်းဖြည်းကြီးထွားတဲ့ထက်ကြီးထွားလောက်အောင်ဖန်တီးရတာလည်းပဲဒါဒုက္ခနောက်ဆုံးခွဲခွာကြခြင်းဖြစ်ဆိုတော့လည်းပဲဒုက္ခတွေ့တာမှုအပိုင်းမှာလည်းပဲဇာတိစရာမရဏဆိုပြီးဒုက္ခ၃မျိုးရှိသလားမရှိဘူးလားတည်ယူတဲ့အပိုင်းမှာလည်းဒုက္ခ၃မျိုးရှိသလားမရှိဘူးလားရှိတာပဲဒုက္ခ၃စုံနောက်ဆုံးဖယ်ရှားမှုအပိုင်းမှာလည်းပဲစတင်ရာအနေတဆင်းတဆင်းမြင့်တဲ့မြင့်လာပြီးနောက်ဆုံးအပြီးတတ်သွားတဲ့အခြေအနေအဲ့ဒီမှာဒုက္ခတွေကဝေနေတာပါပဲ။ကြည်တော့ဘဝမှာဘယ်ဘဝပဲဖြစ်ဖြစ်ဒုက္ခကဘယ်နှစုံရလဲ။သုံးစုံ။ပျော်နေရတာကိုကြည့်ပျော်နေရတဲ့တရားပွဲရှိသလိုအပြစ်ဆိုတဲ့စိတ်ညစ်ရတဲ့အပြစ်ဆိုတာလည်းရှိတာပဲကြည်တော့ဇာတိသရမရဏဆိုတဲ့ဒုက္ခက၃စုံဓာရင်နဲ့တင်ပဲမိမိတို့ဘဝဟာပြီးပြီလားတဲ့ဆိုတော့အပြစ်တွေဟာကုန်ပြီလားဆိုတော့မကုန်သေးပါဘူးဒုက္ခ၃စုံဘုံက၃ခင်းတဲ့ဘုံက၃ခင်းဆိုတော့ဘုံအနေနဲ့ကြည့်ရင်လည်းပဲ၃မျိုးထွက်လာတာတွေ့ရခုနတုန်းကဘဝအခြေခံထားတာလောဘဒေါသမောဟလောဘနဲ့သေတဲ့ပုဂ္ဂိုလ်ပဲရောက်တယ်လို့ကြားဘူးလေ။ကြိတ်တာဘုံကိုရောက်တယ်လို့ကြားဘူးပါတယ်။ဒါဆိုရင်လောဘနဲ့ရှင်တဲ့ပုဂ္ဂိုလ်ကရောဘယ်ဘုံမှာနေလဲ။ကြိတ်တာဘုံမှာပဲနေတာပေါ့။လောဘရင်ခံရင်အာငတ်တယ်ငတ်တယ်မပြည့်နိုင်ပါဘူးဆိုတော့ကြိတ်တာတို့ရဲ့သဘာဝ။ဘုံကလည်းပဲဘုံရောက်နေလေ။ကြိတ်တာဘုံဘုံကသုံးခင်း။ကဲဟုတ်ပြီပြိတ္တာဘုံမှာရောက်နေတဲ့ပုံကိုယ်တွေဖြစ်နေကြပြီလောဘနဲ့နေတော့လောဘနဲ့သေတော့ဒါဆိုရင်ဒေါသနဲ့နေဒေါသနဲ့သေရင်ရောဒေါသနဲ့သေရင်တော့ငရဲပြေဆိုပြီးတော့အကုန်ကြကြ
Dada twa ni re chen ka ma bu lao mi do chan na ri kien ni ja, sien ye ni ja. Da su yin gu bai bong yao ni ra le. Nga ye bong yao ni ra, le ngin po wa ma. Ke ho bi, moha ne te, tre chan bi, tre chan sara ba di nyan ma mishi de po go. Ba di nyan ma mishi de po go, te te ya shi te me kwa su bi ro. Ke go che kan ga moha ne che kan ha ro, moha ne ni, moha ne te re po go ha. Ba mdi nyan mdi ne ne bi ro, ba mdi nyan mdi te dwa ha, tre chan ne tu tala ma tu la. မတူးပါဘူးလူတွေကဆင်းရဲပေးကြတပည့်တော်တို့စားစရာဝတ်စရာနေစရာမရှိရင်လောဘနဲ့မရှာရင်ဘာဖြစ်မလဲဖေရားဆိုပြီးတော့ပြောကြပြောသလားမပြောဘူးလားစားစရာနေစရာကတော့တိရိစ္ဆာန်တွေတောင်းမှရသလားမရဘူးလားရတယ်လေတိရိစ္ဆာန်တွေလည်းစားစရာသူ့ဟာသူအချိန်တန်တော့ရှိတာပါပဲမိမိတို့လည်းပဲစားစရာဟာရှာရင်ရှာသလောက်တော့အချိန်တန်တော့ရသလားမရဘူးလားအဲအဲ့ဒါကိုလောဘတကြီးနဲ့အတင်းကုတ်ကရှာနေကြနားမလဲဘူး တိရိစ္ဆာန်တို့တဘာဝလည်းဒါပဲလေသူတို့လည်းရှာသလားမရှာဘူးလားစားဟာအကျိုးအကြောင်းအကုအဆိုးအကောင်ဘာမှမသိရှာပါဘူးခဲအဲ့တော့အဲ့ဒါလိုမောဟနဲ့နေပြီးမောဟနဲ့တည်ရင်ဘယ်ပုံလဲတိရိစ္ဆာန်ပုံဒါဆိုရင်ကိုယ့်ရဲ့ဘဝဒီဒုက္ခကသုံးဆုံးဘုံကသုံးခင်းဒါပဲလားဆိုတော့ဆင်းရဲခြင်းကသုံးွယ်လာသေးတယ်ဆင်းရဲခြင်းသုံးွယ်ကလာသေးတယ် ဆရာဟာရီကလည်းဆင်းရဲတွေပါပဲတော်တော်လည်းပဲစကလုံးလောက်အောင်လို့ဒီလိုဆင်ပြတာတဘောလည်းမမိအောင်ဆင်းရဲသုံးွယ်ကြတော့ဘာတွေရှိတယ်လဲတဲ့ဆင်းရဲသုံးွယ်ကြတော့မိမိတို့ချစ်ခင်နေတဲ့တူတွေနဲ့ကိုယ်ကွင်းရခြင်းဆင်းရဲဩကိုနေတဲ့တူတွေနဲ့ကိုယ်အတူပေါင်းပြီးမနေရတဲ့ဆင်းရဲနေတဲ့တူနဲ့အတူပေါင်းမနေရရင်ချစ်တဲ့သူနဲ့အတူပေါင်းမနေရရင်ဘာဖြစ်တော်မလဲအာ မချစ်တဲ့သူနဲ့ပေါင်းနေရတဲ့အဖြစ်မျိုးရောက်ပြီပေါ့ချစ်တဲ့သူနဲ့မနေရရင်သဘောတရားကပဲရောက်သွားမချစ်တဲ့သူနဲ့အတူနေရတယ်ဆိုတဲ့သဘောရောက်သွားချစ်သူတွေနဲ့ကိုယ်ကွင်းရခြင်းဆင်းရဲမချစ်တဲ့သူတွေနဲ့ပေါင်းဖော်နေရခြင်းဆင်းရဲလူရာမရတဲ့ဆင်းရဲဘယ်နှခုလဲ၃ခုဆင်းရဲက၃တွယ်ဘဝမှာခံစားနေရတာဆိုကြပါစို့ ပတ်စံတိတ်လိုချင်လာတော့မြန်မာပြည်တွေကနေထွက်ပြီးနိုင်ငံခြားထွက်ပြီးရှာကြရှာကြတော့ဒါပြည်သမီးပြည်အဖေပြည်အမေပြည်ဒါသမီးတို့မိဘတို့ကိုယ်တိုင်ဝိုင်းလေးကိုခင်သလားမခင်ဘူးလားချစ်သလားမချစ်ဘူးလားလောဘရဲ့စေစားမှုကြောင့်တနေ့တစ်ကြိမ်ထွက်ခွာသွားတော့ချစ်ခင်နေတဲ့တူတွေနဲ့ကိုယ်ကွင်းရသလားမကိုယ်ကွင်းရဘူးလားနိုင်ငံခြားသွားနေတဲ့သူတွေပြောတယ်မထင်နဲ့ပတ်စံရလို့ဒါသွားကြတာပြန်ပြေးချင်
အဲ့မှာသွားနေရတော့အဲ့ဒီအပုဂ္ဂိုလ်တွေကကိုယ့်ရဲ့ယဉ်ကျေးမှုတရေစလိုက်ဒူတာမှမဟုတ်ပဲမဒူတော့ကိုယ်မချစ်ခင်မနစ်သက်ရတဲ့သူတွေနဲ့ပေါင်းနေရတာအလုပ်သွားလုပ်တဲ့ဆိုတော့လုပ်ငန်းရှင်ဟာရှိနေပြီလုပ်ငန်းရှင်ဟာကိုယ်ခိုင်းသလားမခိုင်းဘူးလားလုပ်ငန်းရှင်ဘယ်သူမှမနစ်သက်ပါဘူး तू ကအမိတ်အာဏာနဲ့ခိုင်းတာ तू ကပတ်စံပေးပြီးခိုင်းတာကိုယ်တန်အောင်ခိုင်းတယ်တန်အောင်ခိုင်းတော့ကိုယ်ကသဘောမကျပါဘူးသဘောမကျပေမဲ့ပေါင်းနေရလားမပေါင်းနေရဘူးလားအဲ့တော့ဘာဒုက္ခရောက်လဲမချစ်မနစ်သက်တဲ့သူနဲ့ပေါင်းနေရတဲ့ဒုက္ခရောက်တာပဲအဲ့ဒီဒုက္ခဒါဆိုရင်အဲ့ဒီမှာကောတဲ့လိုတာတွေအကုန်ရနိုင်သလားဆိုတော့ဘယ်ကိုလိုချင်သလောက်တော့ရမလဲသူပေးသလောက်ပဲရမှာပေါ့ကိုလုံနိုင်သလောက်တန်ယုံပဲရဒါပေမဲ့ကိုကပို့ပြီးလိုချင်သလားမလိုချင်ဘူးလားရလို့ကတော့တကဘာလုံးတစ်ခုလုံးလိုချင်တာပေါ့ဒါပေမဲ့အဲ့လိုရနိုင်လားမရနိုင်တော့လိုတာမရတဲ့ဒုက္ခကလည်းခံစားရသေးတယ်ဒုက္ခကဘယ်နှမျိုးလဲအဲဆင်းရဲကဘယ်နှမျိုးလဲ3မျိုးဆင်းရဲက3ွယ်ပြန်ကြည့်နော်ဒုက္ခ3စုံဘုံက3ခင်းဆင်းရဲ3ွယ်ဆင်းရဲ3ွယ်ပြီးတော့မြားလွယ်တူပြီတဲ့အဲ့ဒါလေးကပညာသားပါပါနဲ့ထည့်ထားတာမြားလွယ်တူပြီဆက်ထားဘာတွေများသလဲတဲ့ယောဂါတွေများပါတဲ့အခုလိုတနေ့တကြေးခီးသွားရှာတော့ကိုယ်ရင်မြေဥဒုသဘာဝနဲ့ကိုက်ညီတာမဟုတ်ပါဘူးမကိုက်ညီတဲ့ခါကျတော့ကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းနဲ့ခြင်းချင်းကြကြနေရာကြာလာတဲ့ခါဘာဖြစ်လာလဲယောဂါတွေများလာတယ်တဲ့ယောဂါတွေများတယ်လောဘကြီးတဲ့သူကယောဂါများတယ်
ကိုရှိတာလေးအေးဆေးဆေးစားပြီးနေရင်ပြဿနာမရှိပါဘူး။အရာများအောင်ရှာလေးယောဂများလေးပါပဲ။ဘာတွေများလဲ။ယောဂများတယ်။ခေတ်နေရပြောရရင်အခုခေတ်မှာအဓုကုပါရကုဆိုတဲ့ဆရာဝန်ကြီးတွေရှိကြ။ဆေးပညာသူတို့နားလည်ကြ။တခါတည်းရန်သတင်းစာထဲမှာတွေ့တယ်။အဓုကုပါရကုဆရာဝန်ကြီးဆိုပြီး35နှစ်40လောက်နဲ့သေသွားရှာ။သေးပညာတလောက်နားလည်တဲ့ပုဂ္ဂိုလ်သူဘာဖြစ်လို့သိရတာလဲလို့မေးရင်သူသေးပညာနဲ့သူရထားတဲ့ပြည့်စုံဥစ္စာနဲ့သူဘာသာသူအေးစေးစေးနေပေါ့အေးစေးစေးနေပြီးတော့သူကျမ်းမာရဲ့သူခယူဆိုင်ရင်ဒီတက်တော့ပိုရှည်မှာသို့တော်လည်းပါရဂူဆိုတော့ခြေခံအများကြီးထိုင်ရသလားမထိုင်ရဘူးလားထိုင်မှာများတော့ဘာဖြစ်လဲယောဂဖြစ်ပြီပေါ့သူဟုတ်သလားမဟုတ်ဘူးလားစဉ်းစားကြည့်နော်။နေအဲ့ဒါတော့အကုန်လုံးရင်လို့တော့ပြောတာမဟုတ်ပါဘူး။ဒါပေမဲ့အလုံးလုံးတာများသွားရင်ယောဂါကတော့ဖြစ်မလားမဖြစ်ဘူးလား။ကျူးချင်းဆရာတွေနာမည်ကြီးလို့အသင်ပြသိကောင်းတယ်။အော်ဟိပီးသင်ရတာကြာတော့သူတို့လက်ကောင်ထွက်တာပဲ။အဲ့တော့အလုံးဟာများသွားမယ်လောဘတကြီးနဲ့လုံမယ်ဆိုရင်နော်လုပ်ငန်းတွေလမ်းကွဲတွေများလို့လုပ်ငန်းသဘောတွေများရင်ဘာတွေလဲများလာမယ်။ယောဂါတွေလည်းများလာလိမ့်မယ်တဲ့အခုခေတ်ကြီးမှာယောဂါများတာအဲ့ဒါပဲစားစရာတွေတောက်စရာတွေလှုပ်စရာတွေကိုင်းစရာတွေနေစရာတွေသွားစရာတွေကများလာတာလေအရင်တုန်းကလဲခေတ်လေခေတ်မှာသွားစရာလည်းတိတ်မရှိပါဘူးစားစရာလည်းတိတ်မရှိပါဘူးအခုလိုဆေးဆိုးပန်းရိုက်စားစရာတွေဘာမှမရှိဘူးအဲ့တော့ယောဂါနည်းရတဲ့ကျန်မာရေးအသည့်လေးသာရှိရင်အသက်လည်းရှည်ကြပါတယ်အဲ့ဒါပေမဲ့သူတို့ရှိခရှိခါတုန်းကတော့ကျမရဲ့တိမရှိတော့အသက်တူတာလဲပါခြင်းပါတာပေါ့ပြထားတော့အဲ့တော့အခုများလွယ်တူပြီတဲ့ဘာတွေများလဲယောဂါများတယ်ဘာကလွယ်တယ်လဲဆိုရင်အိုလွယ်တယ်တဲ့လူတွေဟာအလောက်ကိုင်းတွေများပြပြလွားလွားနဲ့ဆိုတော့မျက်နှာတွေကယင်ပြီးတော့အိုလွယ်ပါတယ်ယောဂါကများတယ်အိုကလွယ်တယ်အိုမြန်တယ်ရှင်းကြည့်ပါအလုံးများတဲ့ပုံကောဟာပို့ပြီးအိုသလားမအိုဘူးလားအိုတယ်အလုံးနေတဲ့ပုံကောကိုယ်လုံးစိတ်အလုံးနေတဲ့ပုံကောဟာအသက်ကြီးတယ်လို့မထင်ရပါဘူးအိုမလွယ်ပါဘူးအခုခေတ်ကတော့အိုလွယ်ကြတယ်အလုံးကိုင်းတွေကများတာကိုခုနပြောသလိုဒုံမြန်ကြီးဂျိုရုဖြစ်ဆိုတော့အတင်မျက်လုံးပြူပြီးလိုက်နေရတော့အိုကလွယ်ကြတယ်အိုလွယ်ပြီးတော့များလွယ်တူပြီးဘာတူသလဲဒါတော့ရှင်းနေပြီဘာတူလဲအသက်တူတာပေါ့ယောဂများတယ်အိုတယ်ဆိုတဲ့ကအိုပြီးရင်လေတော့မှလေယောဂများတာကအနာအိုလွယ်တာကအိုအိုနာပြီးတဲ့နောက်မှာတော့အသေးပဲရှိတော့တာပေါ့ဘာတူวะလဲအသက်တူวะတယ်အဲ့ဒါကအခုမိမိတို့ရနေတဲ့ဘဝကိုတက်တန်ကိုချကြည့်တန်ဒီမှာရှင်နေမကောင်းပါဘူးမိမိတို့တက်တန်တူတူမှာပါဘာဖြစ်လို့လဲဆိုတော့စားစရာတွေဟာအယောအနှောတွေကြီးပဲစားနေရ။မြေဥတီမုတ်လည်းရောတာပဲ။နော်။မြေဥတီမုတ်လည်းလွှတ်စားမုတ်နဲ့ဆေးဆိုးပြီးရောတယ်လို့ကြားဘူးတာပဲ။ဟုတ်မဟုတ်တော့လှုပ်တဲ့ပုံစံတွေမှပဲသိလိမ့်မယ်။ကော်ပီမုတ်တွေကလည်းပဲထင်းရက်ကိုကြော်ပြီးတော့ထင်းရက်ဂျိုးတူးဝိုင်းကြိတ်ပြီးတော့ထဲလိုက်ရင်ကော်ပီမုတ်ဖြစ်တာပဲဆိုပြီးတော့အဲ့ဒါလို့လှုပ်ကြတယ်လို့ကြားဘူးတာပဲ။နော်။အယောမုတ်တို့ဘာလို့လဲထုံနီတူသွားပဲရောရတာကြီးပဲ။အဲ့ဒါလို့ရောတော့အယောတွေကြီးပဲစားတော့အခုပြောတဲ့အတိုင်းအသက်ကတော့တူရမှာကြီးပဲ။ကဲအဲ့တော့များလွယ်တူပြီဆိုတာမိမိတို့ရဲ့ဘဝပဲ။ကိုယ်ဘဝမှာကြုံရမဲ့ဒါအပြစ်တွေအပြစ်တွေ။အခုဘယ်ထိရောက်လာလဲများလွယ်တူပြီမရှိသုံးတန်းနဲ့။နော်မရှိသုံးတန်းဆိုတာလည်းပဲကြုံဦးမယ်။မရှိသုံးတန်းဆိုတာဘာတွေမရှိတာလဲမရှိတာသုံးမျိုးလည်းပဲမိမိတို့ဘဝမှာအပြစ်အနေနဲ့ပါလာဦးမယ်။လောဘကြီးတဲ့ပုဂ္ဂိုလ်ဟာအဲ့ဒီလောဘတန်ချက်ကြောင့်ပဲပစ္စည်းဥစ္စာမရှိတဲ့ဘဝကိုရောက်ပါတယ်လောဘကြောင့်ဘာဖြစ်လဲပစ္စည်းဥစ္စာမရှိပါဘူးစဉ်းစားကြည့်နော်ပိုင်နေလို့ထင်ပေမဲ့တကယ်တော့မရှိပါဘူးရွှေဆိုင်မှာရွှေတွေအများကြီးပိုင်ကြသူတို့ဝတ်နိုင်သလားဆိုရင်ဝတ်လည်းမဝတ်ချင်ကြဘူးဝတ်လည်းမဝတ်နိုင်ကြဘူးဝတ်ဖို့လည်းစိတ်မကူကြဘူးအဲ့တော့သူ့မှာတကယ်ပြောရင်သူသုံးမှမသုံးပါပဲဘာနဲ့တူမရှိတာနဲ့အတူတူပဲ
啊，你的玻璃给我包，娘的太生垃圾。反正对着汤洗的，没多无所谓。洗的了，没洗的了，没洗的了，都话对他了，没洗的呢，都呗。哎，这老板记得都哈，一时的名义收他呗没，把没洗的嘞，一时没洗的，都话租我呗，我在那发了。都路来供的了，没供木，没供那地皮洗的哈，都对洗的了，没洗的了。对他的呗，怕点呢，没他呢。他叫我们老公留着了，为他将他的呀，免不来。没他呢，免不来。他的所以，我们东话呗呢，他的所以，是他了，没是他了。没东话也没是不。那些人闹热闹，他要你现在对着比，他真的老差不。那些家人都没嘞，谁要来都没知道他留下的。你那边没，这在啥么个，现在啥，等那现在老多他留着。是的啦，没是的啦，必须没是的。没读书的就好，没干嘛必须是的天哪！哎，必须呀，没懂啊，必须没是的呢。读书吧呗，大家么喽，没是懂的，不话也别得嘞。我没是的嘞，来听的你呀的，得听吧呐。这个罗阿弥那嘛是的，这个是的么？哎，那么没别过也来听的你呀的，哎啦，没是的呀吧？必须有啥子的嘞呗？老爸急嘞，没是的吧呗？这个罗。老爸没记得不过阿公别走呢，是的路口了的。打到年呢，太急嘛，地下的给啥？喏，那老几呢？老狗子嘛，亏几啊？没给啥的是咯？谢谢一路没表的吧？多多那边哎，他没事的。老爸记得路啊，必须有啥没事的，说的偏呢，叫我来没？多大记得都叫老爸没事有嘞。哎，他说我偷表来着，多大没记得都，多大记得都啊，爸没事有偏没？啊？真是好嘞！多大几的都要把他们洗的，哎，没水没洗的，好的，多大几的都要流嘛，那么干净。多大几的都要没水没洗的，钱你没有交我吧的？给他说毛孩子的都哦，这老老奶奶蛮话的，毛孩子的都叫他把他们洗了，啊？地娘没洗的，还是好大哦。毛孩子嘛，着地娘没洗的哦。给毛孩子了，毛孩子也都叫着，把他们修了，知道？过桥没修吧？都过桥，高桥嘛没得，小桥嘛没得着，都过桥是用老奶奶了。哎，毛孩子的对吧？过桥没修，都话都老亲的老大老，都过桥把他们没修吧？哎，他没谈哦，年没修的对吧？过桥没修吧？年修的对吧？都过桥是，是用老奶奶。给他说言，老伯子的对吧？必须有啥没修吧？小大姐的对吧？没水没洗吧？毛孩子的对吧？哎，过桥没洗吧？不，都老年人面哈，瞧的以为过桥没洗，过桥都听明白，过桥没洗吧？第二，没洗个东墩，没洗东墩个过坡啊嘛，别得嘞。大哥嘛，没得人哦，地边呢过啊，得嘞多你多麻烦。没洗东墩，比着巴拉的嘞，是咯。阿婆嘛，边手机呢，深夜东墩。苗来都比没洗东墩，没洗东墩，那都话没呢，芝麻知道。接下来，声音片里头，哎，没洗东墩，边盘东墩，手臂头，边盘东塔，边盘木啊，东塔给呢老们，没洗东墩。哎，没事，东站边旁东站，东站管边旁家伙没的，巴黎边旁把的来了抽烟，巴黎边旁把的来是了，谁边旁呢？谁边旁呢？不如谁边旁的来是了？谁边旁不这个？在哪记得？下得了没压着？秘密谁个？过桥西瓜没接到。谁个平板呢？喏、哦，过桥西瓜没撇到，谁个平板呢？土路花桥西瓜没撇到，谁个平板呢？过啊，对面桥西瓜撇谁接拿哦？多大的嘛？老板的嘛？过桥西瓜落得老没压着，谁平板呢？对面家着撇谁接拿？都没有都该要谁钱啊？特别没都没都该要谁钱没？都该都该没要人，谁别的啦没别有啦？谁平板的啦没平板有啦？平板呢？多大几的都哈？
多大叫都没有就是我别吸这些呢都多过别吸这些呢都没有别吸的妈妈呗哎都没有就是我们别吸了过个这边慢点哦过就是我们别通了来呗这边慢点别吸这些呢都多就是我们别吸了那要来这边慢点呗那这个ဥပေက္ခာပြုလိလိရှိရမယ့်နေရာတွေမှာသွားပြီးတော့စိတ်ကပါမိတော့ကိုယ်ကဝင်ပါမိတော့စိတ်ကပင်ပန်းတော့တာပဲတဲ့ဂယုမဆိုင်ပဲထားမယ့်အရာတွေမှာဝင်ဂယုဆိုင်မိတော့စိတ်ပင်ပန်းသလားမပင်ပန်းဘူးလားပင်ပန်းတယ်အဲ့ဒါလောဘဒေါသမောဟသုံးခုရဲ့ကြောင့်ဖြစ်ပေါ်လာတဲ့အပြစ်တွေကြီးပါပဲဘဝမှာလောဘဒေါသမောဟသုံးခုအခြေခံသလိုဒီအပြစ်တွေဟာလည်းအဲ့ဒီအခြေခံကြောင့်ပေါ်လာတာပင်ပန်းမှုကဘယ်လောက်တွေ့လဲသုံးဓာတ်ကွမ်းကိုယ်ကြိုးစည်းပွားမဖြစ်ထွန်းတော့လည်းပဲစိတ်ကပင်ပန်းတာပဲသူတော်ဘာကြိုးစည်းပွားပြည့်စည်စေခြင်းပေမဲ့ဟိုးကမပြတ်တော့လည်းစိတ်ကပင်ပန်းတာပဲရှိသလားမရှိဘူးလားသူများကိုပြည့်စည်ခြင်းနေတာရှိတယ်ပြည့်စည်ခြင်းပေမဲ့မပြတ်တော့စိတ်ကပင်ပန်းတယ်ကိုယ်နဲ့မဆိုင်တဲ့ကိစ္စမှာဆိုင်မှန်းမသိမဆိုင်မှန်းမသိဝင်ရှုပ်ပြန်တော့လည်းစိတ်ကပင်ပန်းသလားမပင်ပန်းဘူးလားလူလူရှုထားမှာဥပေက္ခပြုထားမှာဂယုမဆိုင်ပဲနေရမယ့်ကိစ္စမှာဂယုမဆိုင်ပဲမနေနိုင်ဘူးဝင်ပြောမိတယ်ဆိုမိတယ်အဲ့တော့ဘာဖြစ်သလဲစိတ်ကပင်ပန်းတာပဲပင်ပန်းမှုကဘဏ္ဍထသုံးဓာတ်ဒါနဲ့တင်ရပ်ပြီလားဆိုတော့ပင်ပန်းသုံးဓာတ်ဆုံးမရဆုံးလည်းမဆုံးဘူးရလည်းမရဘူးအဲ့ဒီဟာတွေကဒလဇတ်ကိုကြုံနေရတာဒုက္ခသုံးစုံလည်းကြုံနေရတာပဲဘုံသုံးခင်းမှလည်းလဲနေတာပဲဆင်းရဲသုံးတွယ်ကလည်းပဲတန်းနေတာတွေ့ပြီးတော့အဲဒီယောဂများတာတွေအိုးလွယ်တာတွေအသက်တူတာတွေကတော့ဒါလည်းပဲကြုံနေကြတာပါပဲမရှိခြင်းသုံးခုကလည်းပဲကိုယ်စီမှာအပြည့်အခုသုံးဓာတ်ကွန်စိတ်ဆင်းရဲခြင်းတွေကလည်းပဲတေချာတာပဲအဲ့ဒါတွေဟာဘယ်တော့မှဆုံးမလဲဘယ်တော့မှရပ်မလဲလို့မေးကြည့်အခုတတိဆုံးပြီလားဆိုရင်မဆုံးသေးဘူးရပ်ပြီလားဆိုတော့လည်းမရပ်သေးဘူးဒါကြောင့်မလို့ပင်ပန်းသုံးဓာတ်ဆုံးမရနောက်ပြီးတော့ဘာရှိဆက်ပင်ပန်းသုံးဓာတ်ဆုံးမရသုံးကတိုး၍တေးရသည်တဲ့ကတ်သုံးပါးနဲ့တိုးပြီးတော့တေးရအဲ့ဒါနဲ့ပဲအဆုံးသတ်လိုက်တော့ကတ်သုံးပါးနေသုံးကတ်တိုး၍တေးရသည်ကတ်သုံးပါးဟာရောဂန္တရကတတ္ထန္တရကဒုဗ္ဗေခန္တရကလောဘကြောင့်လောဘကြီးတဲ့သူတွေဟာနော်ဘာကတ်နဲ့ကြုံလဲရောဂန္တရကယောဂာနဲ့ကြုံပါတယ်ဒေါသကြီးတဲ့သူတွေဟာတဋ္ဌန္တရကလက်နဲ့ဘေးနဲ့ကြုံရမောဟကြီးတဲ့သူတွေကြတော့အဲကြောင်းမြန်ဖြစ်သွားမောဟကြီးတဲ့သူတွေကြတော့ရောဂန္တရရောဂာယောဂာနဲ့ကြုံရဒေါသကြီးတဲ့သူတွေကြတော့တဋ္ဌန္တရကခုတ်ဟဲထိဟဲခြားဟဲတဟဲဖြားဟဲလောဘကြီးတဲ့သူတွေကြတော့အငတ်ဘေးတင်ပြီးဒုဝိခန္တရကတ်နဲ့အဲ့ဒီကတ်သုံးပါးနဲ့တိုးပြီးတော့နေကြလေသတည်းတဲ့ကဲဘဝမှာအပြစ်တွေကများလာပါပြီစဉ်းစားကြည့်တာမိမိတို့ဘဝမှာအပြစ်တွေများသလားမများဘူးလားများနေကြလူတွေကလည်းအများကြီးအခုကမ္ဘာလူကြီးကတိုးလာတော့ချိတ်ချိတ်တိုးလာတော့ပြဿနာတွေကလည်းတိုးလာတိုးလာတာနဲ့အမြကတ်သုံးပါးကလည်းဆိုက်သလားမဆိုက်ဘူးလားဆိုက်တယ်တကမ္ဘာလုံးကသတင်းတွေနားထောင်ကြည့်လိုက်ရင်တခုမှကောင်းတာမပါဘူးကောင်းကောင်းမွန်မွန်နဲ့လွင့်တဲ့သတင်းတခုမှမပါဘူးမကောင်းတဲ့သတင်းတွေကြီးပဲကြာဘာဆိုင်တာလဲကတ်သုံးပါးဆိုင်တာအငတ်ဘေးတွေတင့်နေကြအာရေကြီးတောင်ပြိုမြေထဲမှာပိတ်မိတူးတာကိုလောဘနဲ့တူးတော့မြေထဲမှာပိတ်မိနော်လောဘနဲ့လှုပ်တော့တခါရာသီဥတုတွေဖောက်ပြန်ရေတွေကကြီးတခါမိတွေကလောင်မိုးတွေကရွာအာရှုပ်ချက်ခတ်နာအဲ့ဒါဘာနဲ့တိုးတာလဲကတ်သုံးပါးနဲ့တိုးတာသာစီရမရှိတော့လူကြရကြတော့မယ်ရကြနဲ့ကြတော့မယ်တကြဖြတ်ကြတော့မယ်တထန္တရကအစာငတ်မို့တဲ့ရာဇီဥရုဖောက်ပြန်တော့အစာငတ်တယ်ဒုဗ္ဗေခန္တရကအဲတော့အစာငတ်ပြီးခုလိုရေဒီပါတွေကြီးရင်ဝမ်းယောဂတွေဆိုတာဖြစ်လာတော့မယ်ရောဂန္တရကကတ်သုံးပါးနဲ့တိုးပြီးတော့နောက်ဆုံးမှ
ေချာလေသတိဆိုတာအဲ့ဒါဘဝရဲ့အပြစ်တွေပဲဒါပေမဲ့မိမိတို့ကအဲ့လိုအပြစ်ကိုလည်းမသိပြောစရာမဟုတ်တာတွေကိုလည်းပြောစရာလို့ထင်နေတော့ဘဝမှာတည်စရာရှိတာတွေအတင်းကိုရတုံရခိုက်တည်ကြအဲ့ဒီရသမျှတည်ထားတာလေးတွေကံကြုံလို့ဆုံလာတာလေးတွေကိုတွေ့တာထားကြအဲအဲ့ဒီမှာမှအစင်မသိရင်တော့ဖယ်ရှားကြလိမ့်မယ်မလိုအပ်တာတွေဖယ်ရှားကြတော့မယ်ဆိုတော့အဲ့ဒီလိုနဲ့ပဲပျော်နေကြဒါနဲ့တင်ဘဝချုပ်ဆုံးသွားရင်ဘဝဟာဘာအဓိပ္ပာယ်မှရှိမှာမဟုတ်တော့ပါဘူးကဲဟုတ်ပြီဘဝတော့ပေါ်သွားပြီဘဝမှာကိုပျော်နေတဲ့အချက်တွေရောအပြစ်တွေရောပေါ်သွားပြီပေါ်သွားတော့ဘဝတခင်ဖန်ပြီးရှင်ဘဝကိုတော့ပုံဖော်လိုက်ပြီဘဝမှာပျော်စရာလို့ထင်ပြီးတော့ပျော်စရာတွေရှိသလိုအပြစ်ဆိုတဲ့စိတ်ညစ်စရာတွေလည်းရှိသလားမရှိဘူးလားရှိတယ်သိသွားပြီအဲ့ဒီဘဝကိုဘာကြောင့်များဘသူကများဖန်တီးနေပါသလဲတဲ့ဘဝမှာပျော်စရာတွေဟာပျော်စရာမဟုတ်တော့ဘူးအပြစ်တွေကများလာပါတယ်လို့သိရင်ဒီဘဝကိုစွန့်ချင်တော့ဘဝစွန့်ဖို့အတွက်ဒီလိုဘဝတွေကိုစွန့်ပယ်ဖို့အတွက်ဘဝရလာခြင်းရဲ့အကြောင်းရင်းကိုပြန်ကြည့်ရတာပေါ့ဘဝဖြစ်ပေါ်လာခြင်းရဲ့အကြောင်းကိုကြည့်လိုက်တော့ခုနတုန်းကအခြေခံအကြောင်းတွေကတော့အဝေးကြီးမှသွားပါတယ်ဟုတ်ပါတယ်အဲ့ဒီအခြေခံအကြောင်းတွေကဲဒီတော့အနီးကပ်ဆုံးအကြောင်းကိုကြည့်လိုက်ရင်ဘဝကိုဖန်တီးတာဘာပါလဲဆိုတော့ဒီမှာပြထားတယ်လောကကြီးဖြစ်ပေါ်လာအောင်ဖန်ကြီးတဲ့ဖန်ဆင်းခြင်းကိုသိချင်ပါလားတဲ့သိချင်တော့ဘာလို့ဖြေထားလဲအစွဲဥပါဒံဟာလောကကိုဖန်ဆင်းတာပါပဲတဲ့လောကကိုဖန်ဆင်းတာအစွဲဥပါဒံတဲ့ဥပါဒံဆိုတာပါဠိလိုဥပအာဒါနဆိုတဲ့ပုဂ္ဂိုလ်ဖြတ်ပြီးတော့ပြောထားတာဥပအာဒါနဥပပြင်းပြင်းထန်ထန်အာဒါနယူခြင်းပြင်းပြင်းထန်ထန်ယူထားတယ်ဆိုတော့မြန်မာလူပြောရင်အစွဲခဲဒါဆိုရင်ပြင်းပြင်းထန်ထန်ယူထားတာအစွဲအဲ့ဒီအစွဲကိုအစွဲကြောင့်ပဲဘဝတွေဖြစ်လာကြတယ်တဲ့မှတ်ထားနော်အစွဲကြောင့်ဘာတွေဖြစ်လာလဲဘဝတွေဖြစ်လာကြအလွတ်ပြောတာမဟုတ်ပါဘူးပါဠိမှာတိုက်ရိုက်ရှိပါတယ်ပရိစ္ဆသမုပ္ပါအကြောင်းကျိုးဆက်ကြည့်တဲ့အခါမှာဘဝရဲ့နီးကပ်စွာသောအကြောင်းဒီဥပါဒံဥပါဒနာပစ္စယဘဝဥပါဒနာပစ္စယအစွဲကြောင့်ဘဝဘဝဖြစ်တယ်ဘဝမှာအပိုင်းနှစ်ပိုင်းခွဲထားတယ်ပြုလုပ်တဲ့ဘဝနဲ့ဖြစ်ပေါ်တဲ့ဘဝပြုလုပ်တဲ့ဘဝကိုကမ္မဘဝဖြစ်ပေါ်တဲ့ဘဝကိုဥပပတ္တိဘဝလို့ပြောထားပါတယ်ပြုလုပ်တဲ့ဘဝကပါးစပ်နဲ့ပြောမယ်လက်နဲ့ပြုလုပ်မယ်စိတ်ဖြင့်ကြံမယ်အဲ့ဒါကပြုလုပ်တဲ့ဘဝကံသင်္ခါရလို့လည်းသုံးတယ်အဲ့ဒီကံသင်္ခါရကြောင့်ပဲအတီးဒီအတီးဒီနဲ့ရုပ်လုံးပေါ်နေတဲ့ဥပပတ္တိဘဝဆဲတဲ့ပုဂ္ဂိုလ်ဆိုရင်လူတွေကသိကြဒီကောင်ဟာမကောင်းတဲ့ကောင်ပဲဆိုတော့ဘယ်ဘဝရောက်လဲမကောင်းတဲ့ဘဝမကောင်းတဲ့ဘဝဖြစ်ပေါ်လာခြင်းဟာဘာကြောင့်လဲဆဲတဲ့ဆိုးတဲ့မူးတဲ့ရမ်းတဲ့ဆိုတဲ့ပြုတ်လုချက်ကြောင့်ဆိုးွားတဲ့ဘဝမကောင်းတဲ့ဘဝပေါ်လာခဲအဲ့တော့ဘဝတွေပုံပေါ်လာတဲ့နေရာမှာအပိုင်းနှစ်ပိုင်းပြုလုပ်တဲ့ဘဝနဲ့ဘာဘဝလဲဖြစ်ပေါ်တဲ့ဘဝသာတင်နေတဲ့ပုဂ္ဂိုလ်တဦးတယောက်ကိုသူ့ရဲ့လှုပ်ချက်ကြည့်ပြီးတော့ဘလို့ပြောကြအကြောင်းဆရာတွေပဲဒါတွေကအကြောင်းဆရာတွေပဲလို့ပြောသလားမပြောဘူးလားသူ့ရဲ့ဘဝကဘာဘဝအကြောင်းဆရာဘဝအကြောင်းဆရာဘဝကိုပုံပေါ်တာကသာတင်ခြင်းအလုပ်အလုပ်နဲ့ဘဝဟာတစ်ထပ်တည်းပေါ်နေပါလားအလုပ်နဲ့ဘဝတစ်ထပ်တည်းပေါ်သလားမပေါ်ဘူးလားဆိုင်ကနင်းတော့ဆိုင်ကဆရာကြီးပေါ့ဆိုင်ကဆရာကြီးဆေးကုတော့ဘိန်းတော်ဆရာဗမာဆေးနဲ့ကုတော့ဘိန်းတော်ဆရာအကైမိထိုးတော့ဆရာဝန်ဒီဘဝဟာသူတို့ရဲ့အလုတ်ကနေပြနေတာအလုတ်နဲ့ဘဝဟာအတူတူပဲတဲ့ဒီအလုတ်ဖြစ်တာနဲ့ဘဝဆိုတာပေါ်သလားမပေါ်ဘူးလားပေါ်တယ်အလုတ်နဲ့ဘဝတထက်တယ်ကဲဟုတ်ပြီအလုတ်နဲ့ဘဝတထက်တယ်ဆိုတော့ဒီဘဝဖြစ်ပေါ်လာအောင်သူရှေ့နာပြန်ကြည့်စမ်းဘာဖြစ်လို့ဒီလိုဖြစ်လာလဲဆိုတော့ရှေ့မှာဥပါဒံဆိုတဲ့အစွဲသွားတွေ့ဥပါဒံအစွဲဆိုတော့အဓိပ္ပာယ်ကမပေါ်ဘူးဘဝဖြစ်အောင်ဒီအစွဲတွေကဗန်တိတယ်ဆိုတော့မပေါ်တော့ဥပါဒံဆိုတာဘာကိုဆိုလိုပါသလဲဆိုရင်ဆုံးဖြတ်ချက်ချတဲ့ကြံစီမှုလို့အဲ့ဒါလို့သတ်မှတ်လိုက်ဆုံးဖြတ်ချက်ချခြင်းဥပါဒံဆိုတာဘာလဲလဲဆုံးဖြတ်ချက်ချခြင်းဆိုပြီးတော့စာအုပ်လေးမှာကြည့်လိုက်ရင်တွေ့လိမ့်မယ်ဥပါဒံရဲ့သဘာဝဇာမျက်နာလောက်လဲငားမှာသွားကြည့်လိုက်ရင်တွေ့ရလိမ့်ဥပါဒံဆိုတာလေးကိုအဲ့ဒီနေရာမှာစာအနေနဲ့တင်ပြပေးထားတယ်
ဥပါဒံဆိုတာပြင်းပြင်းထန်ထန်ဆုပ်ယူခြင်းနောက်တစ်ချက်အစွဲနောက်တစ်ချက်ဆုံးဖြတ်ချက်ဆုံးဖြတ်တဲ့ကြံစီခြင်းကြံစီမှုနဲ့ဆုံးဖြတ်ချက်ချလိုက်ပြီဆိုရင်နောက်ဆုပ်ပါတော့မလားနောက်မဆုပ်တော့ဘူးနောက်မှရေးထားတယ်ဘယ်တော့မှနောက်မဆုပ်တော့ဆုံးဖြတ်ချက်ချပြီးသားပုဂ္ဂိုလ်ဟာဘယ်ပုဂ္ဂိုလ်မှနောက်မဆုပ်တော့ဘူးမလုပ်တော့လဲရှေ့တိုးတယ်ရှေ့တိုးရင်ပါဇက်ကပြောပြစ်လိုက်မယ်လက်ကလှုပ်ပြစ်လိုက်မယ်အဲ့ဒါဆိုရင်ဘာပေါ်လာလဲဘဝပေါ်လာပြီဘဝပေါ်လာဖို့ဘဝကိုဖန်တီးတာကဘယ်အရာလဲဥပါဒံလို့ခေါ်တဲ့ဆုံးဖြတ်ချက်ဆုံးဖြတ်ချက်မချရင်နောက်ပြန်လဲ့သွားတယ်နောက်ပြန်လဲ့သွားရင်ဘဝဆိုတဲ့အပြောတွေအလုပ်တွေဖြစ်ပေါ်ပါတော့မလားမဖြစ်ပေါ်ဘူးလူတွေအဲ့ဒါမသိဘူးဆုံးဖြတ်ချက်ချလိုက်လို့ဒါဒီလိုဘဝဖြစ်တာပါတဲ့ဆုံးဖြတ်ချက်မချရင်ဘဝဆိုတာမဖြစ်ပါဘူးဆုံးဖြတ်ချက်ချတယ်ဆိုတာစိတ်ထဲကစွဲထားလို့ပေါ့စိတ်စွဲမရှိတဲ့ပုဂ္ဂိုလ်ဟာအဲ့လိုဆုံးဖြတ်ချက်မချပါဘူးအဲ့ဒါဆိုရင်ဒီသဘောတရားလေးတော့ပထမမှတ်အောင်ဒီနေရာမှာရှုပ်ထွေးလာနိုင်တဲ့အကြောင်းရှိပါတယ်အစွဲမရှိတဲ့ပုဂ္ဂိုလ်ဥပါဒံမရှိတဲ့ယဟန္တာပုဂ္ဂိုလ်တွေရဲ့ပြုလုပ်ချက်အဲ့ဒါလည်းပေါ်သေးတယ်ပေါ်ပေမဲ့သူတို့ကပရိသတ်သမုပ္ပါဒ်ထဲမပါဘူးဒါလေးနောက်မှရှင်းပြအဲ့ဒါကိုကြိုပြီးတွေးလိုက်မိမှဆိုလို့တချို့ဘုသူတ္တရှိတဲ့သူတွေကစိတ်ရှိရောက်တတ်ဒါဒီတော့ဆုံးဖြတ်ချက်ချရင်ပြောတော့မယ်ဟဲ့ဆိုရင်ပြောသလားမပြောဘူးလားစားတော့မယ်ဟဲ့ဆိုရင်နောက်မဆုတ်တော့ပါဘူးနှိုက်စားလိုက်တော့တာပဲစားကောင်းမလားမစားကောင်းမလားဇဝေဇဝါဖြစ်နေနှိုက်မိပါမလားမနှိုက်မိဘူးပြောရင်ကောင်းမလားမပြောရင်ကောင်းမလားဆိုရင်အဲ့ဒါလို့ဆိုရင်ပြောဖြစ်ပါမလားပြောတော့မယ်ဟဲ့ဆိုရင်တော့ပြောပြီးတာမှတ်ပြီးတော့စားတော့မယ်ဟဲ့ဆိုရင်တော့စားပြီးတာမှတ်ပြီးတော့သွားတော့မယ်ဟဲ့ဆိုရင်တော့သွားပြီးတာမှတ်ပြီးတော့ဒါဆိုရင်ဘဝဖြစ်အောင်ဖန်တီးတာဘသူကဖန်တီးတာဆုံးဖြတ်ချက်ကဗန္ဒီတာဆုံးဖြတ်ချက်ချတော့မှအဲ့ဒီဘဝကိုရောက်ပါတယ်ဆုံးဖြတ်ချက်ချတော့မှဘယ်ရောက်လဲဘဝရောက်တယ်အဲ့ဒါဒေသာမှတ်တာဆုံးဖြတ်ချက်မချဖို့အဲ့ဒါကြိုးစားဆုံးဖြတ်ချက်မချရင်တွန့်တော့မလုပ်တော့ဆုံးဖြတ်ချက်ချပြီးဆိုရင်တော့တုံတိုက်တိုက်ကြားကြိုက်ကြိုက်ပဲအဲ့မှာသွားတော့တာပဲနော်နောက်မဆုတ်တော့ဘူးကြည်တော်ဥပဒံဆိုတာဆုံးဖြတ်ချက်ချခြင်းဆိုပြီးတော့ဒီဘက်မှာတင်ပြထားပါတယ်အဲ့ဒါလေးဖတ်ကြည့်ရင်သဘောပေါက်လိမ့်မယ်လောကကြီးကိုဖန်ဆင်းတာဒီဆုံးဖြတ်ချက်ပါတဲ့ဥပါဒံပါလောကကြီးကိုဖန်ဆင်းတာဘာတူလဲဥပါဒံဆိုတဲ့ဆုံးဖြတ်ချက်ပဲဥပါဒံဆိုတဲ့ဆုံးဖြတ်ချက်ကြောင့်လောကကြီးဖြစ်ပေါ်လာတာအခုဒီမှာဦးဇင်းတို့အခုထိုင်နေရတဲ့တိုက်ကြီးဆောက်ပြပြီရှင်သာမဏေဓမ္မပိမ္မံဒါဆောက်ဖို့အတွက်ဆုံးဖြတ်ချက်ကြတော့မှဆောက်လို့ရတာဆုံးဖြတ်ချက်မကြရင်ဆောက်လို့ရပါမလားမရဘူးဒီတော့ဒီဆောက်ဦးကြီးကိုဘယ်သူကဖန်တီးတာလဲဆုံးဖြတ်ချက်ကနေဖန်တီးလိုက်တာလှုပ်တဲ့သူတွေကဆုံးဖြတ်ချက်ကြမှလှုပ်လို့ရတာလေအဆုံးဖြတ်မပေးရင်ဘာမှလှုပ်လို့မရပါဘူးကြည့်တော့ဆုံးဖြတ်ချက်ပေးလိုက်တဲ့အခါကျတော့ဒါကြီးဖြစ်ပေါ်ပြုလုပ်ကြတယ်အခုဖြစ်ပေါ်လာပြီဒီတော့ဒီလိုအိုးအိမ်ရင်ဆောက်ဦးလို့ခေါ်တဲ့တတ္တလောကကြီးဖြစ်ပေါ်လာအောင်ဘယ်ကနေလာလဲဆုံးဖြတ်ချက်ကနေလာတယ်မဆောက်ချင်ပါဘူးမဆုံးဖြတ်ပါဘူးဆိုရင်ဒီဟာပေါ်ပါမလားမပေါ်ဘူးဒါကြောင့်အဲ့ဒီထက်မှတင်ပြထားပါတယ်မိမိတို့ဘယ်ကဖြစ်လာလဲမိဘကမွေးလာတာပေါ့သားသမီးတွေဘယ်ကဖြစ်မိဘကနေဖြစ်မိဘတွေကဖြစ်တယ်လို့ပြောပေမဲ့မိဘဟာအပြောပါပဲသဘောကတော့မိဘကဆုံးဖြတ်ချက်ချတယ်တို့သားသမီးယူမှပဲဟေးဆိုပြီးတော့တချို့ကဆုံးဖြတ်ချက်ချထားတယ်အိမ်တော်တော်မပြုတ်ပါဘူးသားသမီးလည်းမယူပါဘူးဆိုသားသမီးဖြစ်ပါမလားဒါဆိုရင်လူဘဝဘယ်ကလာလဲဆုံးဖြတ်ချက်ကနေလာတာသာဝရဘုရားတို့အန်လာတို့သွားမတွေးနဲ့ဆုံးဖြတ်ချက်ကနေလာတာကိုဘိုးဘွားတွေရောဘယ်ကနေလာလဲသူတို့ဘိုးဘွားတွေကနေဘိုးဘွားတွေရဲ့အဖေအမေတွေကနေဆုံးဖြတ်ချက်ချလို့သူတို့ဖြစ်လာတာသူတို့မှဆုံးဖြတ်ချက်မချရင်မပေါင်းမသိမှဘူးမယူချင်ပါဘူးဆိုရင်ဒီကလေးဟာမွေးလာပါမလားမမွေးလာဘူးမတော်တဆဆိုတာဘာမှမရှိပါဘူးအဲ့တော့ဆုံးဖြတ်ချက်ချလိုက်ရင်ဘဝအစဉ်ဆက်လာခြင်းဟာနော်သဘောတရားကိုတွေးကြည့်လိုက်ရင်စဉ်းစားဆင်ခြင်ကြည့်လိုက်ရင်ဘဝအစဉ်ဆက်ဖြစ်ပေါ်လာခြင်းဟာဘယ်တရားနေလာတာဆုံးဖြတ်ချက်ကနေလာတာဆိုတာအဲ့ဒါသိချာတာမှတ်ပြီးတော့ကဲဒီတော့တစ်ပင်တောတောင်ရေမြေလို့ဆိုတဲ့ဩကာသလောကကြီးကတော့သာဝရဘုရားကဗန်ဒီတွေပဲထင်အောင်မှာဒီမြေကြီးတွေဖြစ်ပေါ်လာအောင်လုပ်တယ်ပဲထင်အောင်မှာတိုးတော်လည်းပဲမဟုတ်ပါဘူးတစ်ပင်နေဘသူစိုက်ရှေ့လူတွေစိုက်ခဲ့ရှေ့လူတွေစိုက်တော့အတိစာဘာဖြစ်လို့စိုက်လဲအတိစာဖို့စိုက်ဟာအတိစာကျင်တော့ဆုံးဖြတ်ချက်ချတယ်ဟာတို့စိုက်မှဖြစ်မယ်ရှေ့ရှေ့ကအပင်တွေကုန်ပါပြီနောက်နောက်ကအပင်တွေဟာနောက်လူတွေစိုက်ရတာပါနော်
ချေချေအပင်နဲ့ကုန်ပြီသူကသူအိုလို့နာလို့ဒေလို့ဂုံဂုံခုတ်ပြလို့ပဲဂုံဂုံရောင်းပြလို့ပဲဂုံဂုံကုန်သွားပါပြီနောက်ပင်တွေဟာနောက်လူတွေစိုက်တာလားမစိုက်တာလားနောက်လူတွေစိုက်ကြနောက်လူတွေစိုက်တော့အဲ့ဒီပင်ဟာအသီးကျပြီးနောက်တစ်ခါတစ်ခါအပင်ပေါက်အလေးကျပေါက်တဲ့အပင်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အဲ့ဒီလိုစိုက်တာပါငယ်ဒီနေရာမှာပြဿနာရှိတယ်ဘယ်သူစခဲ့သလဲတဲ့ဘသူစခဲ့တယ်လဲလို့မေးရင်တော့အစရှိသလားမရှိပါဘူးလိုက်ကြည့်မရှိဘူးအဲမရှိတာကြီးအရှိအနေနဲ့ထိုးထည့်ခြင်းတော့သာဝရနဲ့အန်လာနဲ့ထိုးထည့်လိုက်ပြီးတော့သူတို့လောက်ပါတယ်ဆိုပြီးမရှိတာကိုအရှိအနေနဲ့ထိုးထည့်ခြင်းရင်နာမည်တစ်ခုတက်ပြီးထိုးထည့်လိုက်ဘသူသိတယ်လဲဘသူမှမသိဘသူသိတယ်လဲဘသူမှမသိမသိရင်လိန်လို့ရပါတယ်မသိရင်မလုပ်လို့ရလဲလိန်လို့ရတယ်သဘောပြောပြတာအဲ့လိုလူများကလှုပ်ထားတဲ့အမိကိုတော့သွားနားမယောင်လိုက်နဲ့။ဖန်ဆင်းခြင်းမရှိတာကိုအရှိထိုးထည့်လိုက်တာဘယ်သူကလှုပ်တာလဲ။လူတွေကပဲလှုပ်တာ။ဒီဘုရားတွေပေါ်လာတာသိမကြသေးပါဘူး။လူတွေပေါ်တာကအရင်ဘုရားပေါ်တာကနောက်သဘောပေါက်လား။ဟိန္ဒူယူဝါဒပရမအူဆုံးဟိုးအစဉ်ဆက်ကပေါ်တယ်အဝေးကြီးတဲ့က။အဲဟိန္ဒူယူဝါဒပြီးတဲ့အခါမှာဗုဒ္ဓဘာသာပေါ်လာ။ဘုရားဘာသာမှာဘုရားကတရှိထင်ရှားလူသားကနေမွေးတယ်တမိုင်းတိကြရှိတယ်ဟုတ်ပြီအဲဒီခရစ်တို့အန်လာတို့ဆိုတာကတက္ကရအနေနဲ့ကြည့်ရင်အေဒီတို့ဘီစီတို့အနေနဲ့ချိန်ကြည့်လိုက်တော့နောက်ကျသလားမကျဘူးလားဒါဆိုရင်ဒီဘုရားတွေဘယ်သူကနေမွေးဖွားလာတာလဲလူတွေကနေမွေးဖွားလာတာရှင်းနေတာပဲအဲ့ဒါကိုကိုယ်ကရှုပ်ထင်ကြသေးတယ်မြမပြည်မှာရှိပါလိမ့်မယ်ခရစ်ယာန်တွေဆိုတာသူတို့ဘိုးဘွားတွေကြည်စမ်းပါသူတို့ဘိုးဘွားတွေကဘာဘာသာဖြစ်နေဘုရားဘာသာတွေဘုရားဘာသာမှခရစ်စတန်ရောက်လာပြီးတော့သူတို့ကခရစ်စတန်ဖြစ်သွားကြရှာတာအခုခရစ်စတန်တယောက်ရဲ့စစ်တမ်းကိုထုတ်ကြည့်မြန်မာပြည်ကတခြားနိုင်ငံကမဟုတ်ဘူးမြန်မာပြည်ကမြန်မာຫນွေဘွားခရစ်စတန်များကိုမေးကြည့်ပါမင်းဖေကဘာဘာသာလဲခရစ်စတန်မှာမင်းဖိုးကဘာဘာသာလဲခရစ်စတန်မှာမင်းဖိုးရဲ့ဖေကဘာဘာသာလဲဘုရားဘာသာပါမင်းဖိုးရဲ့ဖိုးတွေကဘာဘာသာလဲဘုရားဘာသာပါဆိုပြီးအဲဒီလိုသွားလိုက်သူတို့ကဘယ်ကဝင်လာလဲကြားကဝင်လာတာကြားကဝင်လာတာအဲ့ဒီဝင်လာတဲ့အစဉ်ဆက်ကိုမတွေးနိုင်တော့ပျောက်ပြီးတော့ဓာကြီးသူတို့ကဆုတ်ကင်တာကဲအဲ့တော့အခုလိုအစဉ်ဆက်နဲ့ဆုံးဖြတ်ချက်ချပြီးတော့လက်ဆင့်ကမ်းလာလိုက်တာကိုဘာလို့ခေါ်လဲဥပါဒံလို့ခေါ်ပါတယ်ဘဝဘယ်ကဖြစ်လဲဥပါဒံကဖြစ်ဥပါဒံအစွဲကြောင့်ပဲကိုယ်ကလေးကြတော့လဲကိုယ်ကလေးကြတော့လဲအဲ့ဒီဥပါဒံအစွဲကြောင့်ပဲအားတို့ကလေးကြလဲသာသမီယူဝုံးမှာပဲဆိုတာလာသလားမလာဘူးလားလာတော့သာသမီလေးတွေထပ်ဖြစ်ပြီကိုကဆုံးဖြတ်ချက်ချတာဘာနဲ့ဆုံးဖြတ်ချက်ချဥပါဒံဆိုတဲ့အစွဲနဲ့ခြေတုံးကဒီလိုပဲလေခြေတုံးကဒီလိုလာတော့ကိုကလေးကြလဲဒီလိုလာသလားမလာဘူးလားအဲ့ဒါဘာလို့တာလဲလက်ဆင့်ကမ်းလာတာရှည်သလားမရှည်ဘူးလားအစဉ်အဆက်ဖြစ်သလားမဖြစ်ဘူးလားအဲ့ဒါဥပါဒံပါပဲဥပါဒံကိုပုံဖော်ထားတဲ့အခါမှာဒီဘက်မှာဖတ်ကြည့်လိုက်ပါဦးအရှင်သတ္တမပြတဲ့ဥပမာလေးစာမျက်နှာ6မှာတွေ့လိမ့်မယ်ဥပါဒံကိုဘယ်လိုနားလည်ရမလဲဆရာတော်တဲ့တွေ့လားဥပမာနဲ့ပေါ်ပြတော်မူပါတဲ့ဥပါဒံကိုဘယ်လိုနားလည်ရဆိုတဲ့စကားလုံးလေးကြံနေတယ်နားလည်မလဲတဲ့ဟုတ်လားအဲ့မှာစကားလုံးလေးထက်လိုက်နားလည်ရမလဲဥပါဒံကိုဘလို့နားလည်ရမလဲဆရာတော်လို့လျှောက်ပါတယ်တကတူကဥပမာနဲ့ပြပါဗျာဆိုတော့အရှင်သတ္တမကဥပမာပေးတယ်ပါလေးတွေလည်းဖတ်ကြည့်နော်တစ်ပင်ဟာငယ်သေးရင်ရွှေ့ပြောင်းလို့ရကြီးလာရင်တော့ရွှေ့ပြောင်းမှုမလွယ်တော့ပါဘူးအဲ့ဒါကြီးလာတဲ့တစ်ပင်ဟာဥပါဒံပဲရွှေ့လို့ပြောင်းလို့မရတာစွဲလို့လားမစွဲလို့လားဒါဆိုရင်မိမိတို့ခေါင်းထဲမှာရောက်နေတဲ့ရွှေ့ပြောင်းလို့မရတဲ့အစွဲတွေဒီဘာလို့ခေါ်မိဘရိုးရာတွေလာပြီမိဘရိုးရာတွေပေါ်လာပြီအဲ့ဒီမိဘရိုးရာတွေဟာခေါင်းထဲမှာဆွဲထုတ်လို့ရလားမရရင်ဘာဖြစ်တာလဲဥပါဒံအစွဲသူဟာဘသူပဲငါဟာဘသူပဲဆိုတာခေါင်းထဲမှာစွဲနေသလားမစွဲနေဘူးလားအဲ့ဒါပါလေဥပါဒံအဲဘုမာနဲ့ကြည့်နောက်ကျရင်လုံးမိသွားလိမ့်ရွှေ့လို့ပြောင်းလို့မရတဲ့အစွဲဟာဥပါဒံပဲဆုံးဖြတ်ချက်ချထားတယ်ဘာမှဘာငါမှငါဆုံးဖြတ်ချက်ချသလားမချဘူးလားအဲ့ဒါဥပါဒံတဲ့ရွှေ့ပြောင်းလို့မရတဲ့တိပင်းဒီဥပါဒံပဲတိပင်းကြီးတွေဟာရွှေ့လို့ပြောင်းလို့မရသလိုမိမိတို့ခေါင်းထဲမှာလည်းရွှေ့ပြောင်းလို့မရတဲ့အတွေးအကြံတွေအစွဲတွေမှန်သမျှဥပါဒံလို့မှတ်ကြတဲ့
နောက်တခါတကားကဆက်လျှောက်တယ်နောက်တခုဖရာနောက်တခုဘာပြောလဲအဲမွေရဖားဖို့ဖမ်းတယ်ဖားဖို့ဖမ်းပြီးတော့သူကဖားဖို့ဖမ်းပြီးဖားဖို့ဖမ်းပြီးတဲ့မွေဟာဥပါဒံပါပဲတဲ့ဒီမွေရဖားဖို့ဖမ်းတာလွတ်ဖို့လားမျိုးဖို့လားမျိုးဖို့ပါအစဉ်ဆက်ဆက်ပြီးတော့ကိုယ့်အထက်ကိုဆွဲသွင်းခြင်းနဲ့ရှည်ခြင်းနဲ့တော့အဲ့ဒါဘာခေါ်မလဲဥပါဒံမျိုးချဖို့ပြန်ထုတ်ဖို့မဟုတ်ပါဘူးပြန်ထုတ်ဖို့ဆိုရင်ဥပါဒံမဟုတ်တော့ပြန်မထုတ်တော့ပါဘူးဆိုရင်ဆက်လက်ပြီးသိမ့်ပိုက်ပါတော့မယ်ဆိုရင်အဲ့ဒါဘာလို့ခေါ်လဲဥပါဒံနောက်တစ်ခုဖျားတဲ့နောက်တစ်ခုပါပြနည်းနည်းလေးဖြစ်တာမလောက်လို့များများကြီးဖြစ်ပါအောင်လို့ကလေးတွေဆိုတာကြားဦးတယ်အဲ့ဒါသွားတရိယာဘာသွားတရိယာဒါဥပါဒံပဲများများကြီးဖြစ်တော့စွန့်နိုင်သေးလားနည်းနည်းလေးဖြစ်တာကပြစ်လို့ရတယ်အများကြီးဖြစ်ရင်စွန့်လို့ရသေးလားမရတော့ရင်ဘာခေါ်လဲဥပါဒံသာသမီပေါ်နည်းနည်းချစ်လားများများချစ်လားကိုကိုကိုနည်းနည်းချစ်လားများများချစ်လားကိုနာမည်ပေါ်နည်းနည်းချစ်လားများများချစ်လားများများချစ်တာအဲ့ဒါဆိုရင်အဲ့ဒါဥပါဒံနေကြီးပဲခဲအဲ့တော့ဒါတော်တော်ရှင်းပါတယ်နောက်တစ်ခုဘုရားတဲ့စားပြီးမစွန့်ရင်ဥပါဒံပဲတဲ့ထုံးစံစားပြီးရင်ဘာလုပ်ရစားပြီးရင်စွန့်ရတယ်စားပြီးရင်မစွန့်ရင်ဓာတ်ချုပ်ပြီးတော့ဒုက္ခရောက်ပေါ်အဲ့လိုပဲတခုခုမြင်ပြီးသိပြီးရင်ထားပစ်ခဲ့ရတခုခုကြားပြီးသိပြီးရင်ထားပစ်ခဲ့ရအဲ့ဒါလုံးမထားနိုင်ရင်တော့စားပြီးမစွန့်ရင်တော့ဘာဖြစ်တယ်လဲဥပါဒံဥပါဒံရဲ့သဘောကအဲ့ဒါပါပဲကဲဟုတ်ပြီကွာမြင်ကွင်းလေးတခုမြင်တွေ့တယ်အဆင်မပြေပါဘူးအဆင်မပြေတော့စိတ်ထဲကမှတ်ပြီးတော့ပါလာအဲ့ဒါဘာဖြစ်သွားလဲဥပါဒံမြင်ပြီးသိတဲ့စိတ်ဟာပျောက်သလားမပျောက်ဘူးလားပျောက်တယ်အဲ့ဒီနေရာတွင်ပျောက်တာဘာမှမရှိပါဘူးမရှိတာကိုရှိလို့ပြီးဆွဲလာရင်အဲ့ဒါဘာခေါ်လဲဥပါဒံစားပြီးသားအစာဒီနေ့ထမင်းစားတယ်ခင်းကောင်းကောင်းလေးနဲ့စားတယ်စားပြီးပြီးသွားတာပဲစားလိုက်တဲ့အစာလည်းပြန်စွန့်ရသလားမစွန့်ရဘူးလားဒါပေမဲ့စိတ်ထဲကတော့အဲ့ဒါကိုမစွန့်ရှာဘူးစားပြီးတဲ့အစာပြန်စွန့်လိုက်မှဒုက္ခမရောက်မှခေါင်းထဲကတော့မစွန့်ရှာဘူးမနေ့ကငါပါစားတာဒီနေ့ပြန်သတိရပြန်ဆွဲထုတ်အဲ့ဒါလိုအရှိကြီးဆွဲသွားတာကိုဘာလို့ခေါ်လဲဥပါဒံနဲ့ဥပါဒံကဲဆက်ကြည့်ဦးနောက်ပါတွေ့လဲနောက်ထပ်ဥပမာတစ်ခုဖရာတဲ့ဒါကြတော့အရှိကြီးဖရာလက်ထက်ကအရှင်ကုမာရကတ္တပပေးတဲ့ဥပမာနဲ့ပေးပါတယ်ဥပမာနဲ့ပေးတော့ဒီဇလန်လေးအချင်းချုပ်ပေါ်ဖတ်လဲဖတ်နားလဲနားထောင်ဇလန်အချင်းချုပ်ကဘယ်လိုရှိတယ်လဲလူနှစ်ယောက်ကိုရက်ကိုရွာမှာအဆင်မပြေတော့တနေ့တကြေးထွက်ပြီးစီးပွားရှာကြရှာတော့ဘာမှရှာလို့မရစီးပွားဥစားလဲစီးပွားပြည့်နေတဲ့ခေကြီးဆိုတော့ဘဲသွားရှာရှာမရမရတော့အဲ့ဒီဒေသထွက်ကုန်ဖြစ်တဲ့အထယ်ရက်တဲ့နေရာမှာသုံးတဲ့ရှော်တွေကိုထုတ်ကိုပြီးတော့ဖျောက်တထုတ်နဲ့ထမ်းပြီးလာတို့ရွာရောက်ရင်တော့ဓာရီရက်လှုပ်ပြီးတော့အထယ်ဝတ်တွေနဲ့ချမ်းချမ်းသာသာနေကြမယ်ဆိုပြီးအဲဒါပေမဲ့အဲ့ဒါလိုထမ်းလာတဲ့အခါလမ်းတော့ဝက်ကြတော့ရွာပြက်ပြက်နေတဲ့ရွာကြီးတွေရွာတွေ့တော့ဝတ်ထယ်တွေပေါ်အဝတ်တွေပေါ်ပေါ်များများတွေ့တော့တယောက်သောသူကထုတ်ကြည့်ရှော်ထုတ်ကြည့်ပြချပြီးအဝတ်တွေထုတ်ဟုတ်တယ်ထုတ်ပြီးထမ်းပြီးတငယ်ချင်းကိုပြောတယ်တငယ်ချင်းမင်းဒီမှာအဝတ်တွေလေကွာယူလေကွာဆိုတော့သူကဟိုးတဲကတည်လာတဲ့ချော်ထုတ်ကြီးပေါ်တန်ရောစင်ဖြစ်ရှာကြည်တော့ငါဟိုးတဲကတည်လာတာဒီတိုင်းပဲဆက်တည်သွားမယ်အေးတည်ပေါ့အဲနောက်တရွာရောက်တော့ရွာပြည့်ကြီးနည်းနည်းချမ်းသာတဲ့ရွာအဲ့ဒီရွာမှာကြတော့အဝတ်ထည်တဲ့တံပိုးရှိတဲ့ငွေကြီးတွေတွေ့ရငွေကြီးတွေတွေ့လဲတွေ့ရောဟိုညံရှိတဲ့ကောင်ကအဝတ်ထည်စရာပတ်စံရှိဖြစ်တာပဲဆိုပြီးတော့အဝတ်ထုတ်ကြီးပြစ်ချပြီးငွေတွေကောက်ထည်ငွေတွေကောက်ထည်တကယ်ချင်းမင်းဒီမှာငွေယူလေကွာဟိုတယောက်ကတော့ထုံးတန်အတိုင်းပဲမအားတိုင်းပဲလေထုံးစံအတိုင်းပဲချော်ထုတ်ကြီးကဲချော်ထုတ်ကြီးနဲ့ဆက်လာလဲလာရောနောက်တရွာကြတော့ဒီထည်ပို့ချမ်းလာတဲ့ရွာကြီးအာရွှေတွေတွေ့ရောရွှေစရာငွေထည်တည်ရတာလွယ်တယ်ပိုလဲတန်ဖိုးရှိတယ်အဲ့ဒါငွေပြစ်ကွာရွှေယူမယ်ဆိုပြီးယူပေါ့တကယ်ချင်းမင်းဒီမှာရွှေတန်ဖိုးရှိတာတွေယူလေဆိုတော့ဟိုကထုံးစံအတိုင်းပဲဘာအတိုင်းပဲလဲထုံးစံအတိုင်းပဲချော်ထုတ်ကြီးတယ်လားရွာရောက်ကြပြီဘသူချမ်းသာတယ်လဲရွှေယူခဲ့တဲ့သူကချမ်းသာတာပေါ့အေးစီချော်ထုတ်ကြီးသမားကတော့ဒီအတိုင်းပဲသွားတော့ကလည်းဆင်းရဲပြန်လာတော့လည်းမွယ်ဘာမှမတူခဲဒါဆိုရင်မိမိတို့ခေါင်းထဲမှာစွဲနေတဲ့အစွဲတွေဟာဘယ်တဲကယူလာတာလဲဘယ်တဲကယူလာတာမိဘအစဉ်ဆက်ရိုးရာတွေကဘယ်တဲကယူလာတာဟမ်အဲ့ဒါဆိုရင်ချော်ထုတ်ကြီးတွေ့ပြီလားအဲ့ဒါတွေမစွန့်နိုင်သမျှတော့ဒီအတိုင်းပဲချော်ထုတ်ကြီးထမ်းလာတဲ့သူရွှေနဲ့ပြောင်းသွားတဲ့သူကချက်ချင်းချမ်းသာသလားမချမ်းသာဘူးလားချမ်းသာတယ်အဲ့တော့
ဒီလျှော်တော့ကြီးဟာဘာလို့ခေါ်လဲဥပါဒံပဲတဲ့မှတ်ထားပါအိမ်မှာရှိနေရင်အဲ့ဒါတွေကစွန့်ရပြီတော့စားပြီးမစွန့်ရင်ဥပါဒံပဲတဲ့ဒါဒီတော့အချိန်ရရှိနေပြီထားလိုက်တော့မနှက်ဖန်ကြမှာဆက်ရှင်းမယ်ဥပါဒံနဲ့ဥပါဒနဲ့ခန္ဓာသိရင်ကိုယ်ဘဝကအတော်တန်လွတ်မြောက်သွားပါပြီသိပြီးတော့မြဲအောင်ကျင့်နိုင်ရင်တော့အလုံးစုံလွတ်မြောက်လိမ့်မယ်တဝက်လွတ်မယ်သိပြီးတော့နားလည်ခဲ့ရင်လွတ်တယ်လို့လို့မလွတ်တယ်လို့လို့ရှိတယ်တခါတည်းသိပြီးနားလည်ပြီးအဲ့ဒီတိုင်ရှောက်သွားနိုင်မယ်ကျင့်သွားနိုင်မယ်ဆိုရင်တော့အကုန်လွတ်ပါပြီအကုန်လွတ်လို့ရှိရင်အဲစားတာတွေလည်းစားရမယ်စိတ်ချမ်းသာပါတယ်ဝတ္တရာတွေလည်းဝတ်ရမယ်ဘာပူပင်မှမရှိပါဘူးအစွဲလမ်းမရှိတဲ့အတွက်အဲ့ဒီလိုခန္ဓာမျိုးရောက်ပါလိမ့်မယ်ကုံကုံပြောရရင်ဥပါဒံစွန့်တာယဟန္တာတွေပါအဲ့ဒီအဆင့်ကိုရောက်ပါတယ်ရောက်ဖို့လည်းအခွင့်အလမ်းရှိသလားမရှိဘူးလားရှိပါတယ်သို့တော်ဤခီးနီးသလားလို့မေးထားပါတယ်ငါတို့ဒီတိုင်းပဲဆက်လျှောက်နေဦးမယ်ဆိုရင်တော့နှီးပါမလားအဲမနှီးဘူးနော်လားမာလူကျဗုဒ္ဓဘုံနာဟူဤသတိရကိုယ်အချိန်မရှိပါဘူးမြန်မြန်သွားပါနော်မိုင်မောင်းကလေးကြီးဝေးတာအတန်ထက်မြန်တဲ့လေနဲ့သွားရင်ခဏလေးရောက်ပါတယ်ခုံချောင်လျှောက်နေလို့ကတော့နှီးပါမလားမေးနှီးကိုမနှီးပါဘူးရောက်ကိုမရောက်ပါဘူးအဲဒီလောက်လဲလွယ်သလားဆိုတော့လွယ်တဲ့ပုံကိုအတွက်လည်းရှိမှာပေါ့နော်လက်မရတဲ့ပုံကိုအတွက်လွယ်တာပေါ့လက်မမရတဲ့ပုံကိုအတွက်ကတော့မလွယ်ပါဘူးဒါပေမဲ့ကိုယ့်အဖြစ်ကိုကိုယ်သိဖို့ကပထမဆုံးအရေးကြီးတယ်ကိုယ်ဘာဖြစ်နေသလဲဆိုတာကိုယ့်ဘဝကိုကိုယ်ဝေဖန်ကြည့်ဘဝမှာပျော်စရာတွေရှိသလိုအပြစ်တွေလည်းအများကြီးပါပဲပျော်စရာက၃ခင်းနဲ့အပြစ်ကပုံလိုက်တာနည်းသလားမနည်းဘူးလားမနည်းဘူးအပြစ်တွေမနည်းပါဘူးအဲ့ဒါလေးလည်းပြန်စဉ်းစားဆင်ခြင်ပြီးတော့အဲဒါနတ်ဘာကျမှာပဲဆက်ကြတော့ဗုဒ္ဓသာသနာစီတံဒိဋ္ဌု၃ခင်းဖြင့်အဆုံးသတ်ကြရအောင်ဘုရားသာသနာစီရန်တိတ်တုဘုရားသာသနာစီရန်တိတ်တုဘုရားသာသနာစီရန်တိတ်တုသာဓုသာဓုသာဓု